ဒီယာမြန်မာတိုင်းရင်းသားမိသားစုများရဲ့တွဲဆုံပွဲရဲ့တမိုင်းဝင်နေ့တစ်နေ့ဖြစ်ပါတယ်ဒီလိုတမိုင်းဝင်နေ့ကိုလာရောက်ကြတဲ့အားလုံးသောပြည်သက်များကိုကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်အကြောင်းအကျောင်းများအခက်အခဲများရှိခဲ့ရင်လည်းအခမ်းအနားဖြစ်မြောက်ရေးကိုစားတောင်းပန်အပ်ပါတယ်ခင်ဗျာဤခန္ဓာဤဖြစ်မြောက်ရေးအတွက်အင်းတိုက်အားလိုက်မမောမပန်းဆောင်ရွက်ပေးကြသောအခမ်းအနားဖြစ်မြောက်ရေးကော်မတီဝင်များအားလုံး၎င်းအခမ်းအနားကျင်းပရေးအတွက်နေရာပေးသော University of San Francisco ၎င်းအဖက်ဖက်မှဝိုင်းဝန်းကူညီဆောင်ရွက်ပေးကြသောမိတ်ဆွေများအားလုံး၎င်းလိုက်လိုက်လဲလဲကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်ခင်ဗျာမင်္ဂလာပါ Good morning ladies and gentlemen My name is Sa Ji Mi Ao I will be your English MC for today Thank you all for coming to this very special and historic event of San Francisco Bay Area Burmese community For all of us in this room actually many of us in this room today is the dayThat our dreams of meeting beloved Dr. Aung San Suu Kyi have come true. We would like to thank Burmese Event Organizing Committee for all their efforts to make this happen. We also like to give special thanks to the President of University of San Francisco, Father Stephen Prevett, and all the university community.For providing us a home for this historic meeting. Come on.ကမ္ဘာညဉ့်ဉျေးရေးနိုဘယ်ဆုရှင်လူထုကောင်းဆောင်ဒေါက်တာဆန်းစုကြည်ခင်ဗျာဆန်ဖရန်စစ္စကိုဘေးအေရီးယားမြန်မာတိုင်းရင်းသားမိသားစုများနဲ့တွေ့ဆုံရန်အတွက်စင်မြင့်ပေါ်သို့ကြွရောက်ပါရန်ရိုသေလေးစောစွာဖိတ်ကြားအပ်ပါသည်ခင်ဗျာ Ladies and gentlemen please welcome ဒေါက်တာဆန်းစုကြည်ကျေးဇူးတင်ပါတယ်ဆန်ဖရန်စစ္စကိုမြို့တော်ဝင် Honorable Adlia စီမင်းဘော်တို့ကြွရောက်ပါရန်လေးစားစွာဖိတ်ကြားအပ်ပါသည် Ladies and gentlemen please welcome Mayor of the City and County of San Francisco the Honorable AdliaWell, good morning, everybody. And it's my pleasure to be here to join all of you. And certainly, I am honored to be here today with Senator Feinstein, Congresswoman and Leader Pelosi, with George and Charlotte Schultz, our protocol office, and our former Secretary of State. It is my great pleasure to be here to welcome Aung San Suu Kyi to San Francisco.
Aung San Suu Kyi is a great symbol of personal sacrifice and the struggle for human rights. She has been and continues to be an inspiration to our city and our residents and our communities here in San Francisco and throughout the Bay Area. We are so honored to welcome Aung San Suu Kyi to San Francisco, a world-class city with an unparalleled global reputation for history, culture, arts, and the movement for human rights. Now, we are America's best city. We are America's greenest city. And San Francisco is where the United Nations Charter was signed in 1945, some 67 years ago. We think it's important for international leaders such as yourself to come to San Francisco and see that there is more to the United States than Washington and the East Coast. For San Francisco is the gateway to the Pacific, and we are creating an atmosphere in which economic and community development can be implemented and strengthened. The key to San Francisco's success is our relationships with cities around the world. San Francisco is a city that knows how, and I'm proud to be the mayor of a city that continues to strengthen its role in leading the nation and the world to the ongoing challenges to advance equality, acceptance, and tolerance. We in San Francisco believe that diversity builds a stronger society, that tolerance advances democracy, and that compassion is essential for a better world to empower us all. As a former civil rights attorney and the former director of the Human Rights Commission, I know that since its inception, our Human Rights Commission has shown great dedication to providing leadership and advocacy to secure, protect, and promote the human rights for all people in San Francisco and beyond. It was our city that also joined in, if not led, in the early days when the call for sanctions that had to happen with the country of Burma started right here in San Francisco, and we are proud of that. San Francisco has been a leader in ensuring women and young girls have equal access to the economic, social, political, and education opportunities throughout the city. In fact, San Francisco was the pioneer and the first city in the world to have enacted a local ordinance reflecting the principles of the United Nations Convention on the elimination of all forms of discrimination against women. Now, a United Nations Human Rights Declaration, CEDAW, has been ratified by over 185 countries around the world, and San Francisco is a city that leads that effort. We are also a city that is the innovation capital of the world. And you know why we have earned that title? It is not just technology or our technology companies or even innovation products. It is about people, our human capital, and how we innovate as a community to make our city a better and more inclusive place, a place for all who want to succeed equally. And at the heart of our city's success is how we come together as a community, a city to celebrate diversity, multiculturalism, to learn and accept each other's distinctions, and advance together equally. This is an essential part of our San Francisco character. This diversity and our openness to other people promotes peace through mutual respect, understanding, and cooperation. And with this established wisdom of character, San Francisco will continue its commitment to being the city that prioritizes human rights and peace
for all. Aung San Suu Kyi, I know that you are the kind of leader who also believes this. You are a woman with hope, a woman who was awarded the Nobel Peace Prize for your belief that although obstacles and challenges stand in our way, to the promotion of peace and equality, we make this world better and more inclusive place for all. Da Aung San Suu Kyi. Our city welcomes you with open arms and open hearts, and thanks you for your leadership in our united effort to bring peace and hope to all the people of Burma and beyond. And I know that there are many people here and in the Bay Area of Burmese descent who are very anxious to engage and re-engage in the country of Burma with you. And we also know that we all want people of Burma to engage with us so that we all can become better world citizens. With this in mind, and in recognition of your visit here today, we would like to present you with San Francisco's highest honor, the key to our city. This key reflects the strong feelings of all the people of San Francisco that we have for you. I give you the city's key, together with a standing invitation that you return to our world-class city and know that San Francisco will always welcome you. And I know this key will open many doors. And you certainly will open the doors of our hearts, and it is yours. Thank you very much. You can hold it later for that. Apuin Mingo, Yotayani, Gonduzao. Dr. Bue Chimian Dwe, Congresswoman Nancy Pelosi Ne, General CEO San Francisco Okata, Stephen Pibetu, Trial Baya, Leza Za Peja Baitunya. Ladies and gentlemen, please welcome Congresswoman Nancy Pelosi and the President of University of San Francisco, Reverend Stephen A. Prevett, S.J. Good morning. It is my pleasure to join the mayor in welcoming Da Aung San Suu Kyi to not only the cleanest and the best city in the country, but to San Francisco, the home of the largest Burmese American population in the country. It is a pleasure to join Senator Feinstein and Secretary Schultz and Charlotte Schultz officially to be, and every one of you is a very special, special guest today. It is appropriate that we are at the University of San Francisco because this is a place, and Father Prevett is a leader who's committed to respecting the dignity and worth of people throughout the world. And in December of 2007, as this citation will indicate, he gave an honorary degree to the Buddhist monks for their courage and their bravery as far as Burma is concerned. Thank you, Father, for that. To the lady, the citation follows. 5 years ago, the monasteries of Buddhist monks in Burma were being raided and looted. Monks were being detained and killed. Military officials were defecting, and the country's largest peaceful demonstrations were taking place with over 30,000 protesters
led by 1,000 monks. The demands of the people included lower commodity prices, national reconciliation, and the immediate release of Aung San Suu Kyi and all political prisoners. 3 months later, in December 2007, the university here honored those courageous, self-sacrificing Burmese monks. And today, we are deeply moved again to shine a ray of light on Burma and to have in our presence the woman who personifies the determination of the Burmese people to be free, and who also serves for all of us as a universal symbol of the power and moral force of nonviolent actions for effecting change and altering the course of history. For all of us who yearn for freedom in the world, Daw Aung San Suu Kyi, her voice gives the voice she gives to the marginalized and strength for the oppressed. A common thread among the great faith traditions of our world is the integration of life, action, and religious experience. As a university animated by the Jesuit Catholic tradition, we stand in solidarity with the people of Burma as they begin to lay the foundations for the democracy of Burma. The University of San Francisco is proud to honor Daw Aung San Suu Kyi for her courage, her personal sacrifices, and her unshakable commitment to the pursuit of freedom for the people of Burma. The university does, therefore, confer upon Daw Aung San Suu Kyi the degree of Doctor of Human Letters, honoris causa, with all the rights and privileges contained therein. Given this 29th day of September in the year of our Lord, 2012, and of the university, the 157th in the city of San Francisco, California. That is the end of the citation. What a historic occasion it was earlier this year, earlier this month, really, to be with Daw Aung San Suu Kyi in the United States Capitol as she was awarded the Congressional Gold Medal, the highest honor that the Congress can bestow. I just on a personal note, was pleased to be able to pass the legislation that made that possible during my speakership, and we wanted to wait until Aung San Suu Kyi could accept it in person in the Capitol. And Senator Feinstein was very instrumental in passing that legislation in the United States Senate. Thank you, Senator Feinstein. On behalf of Senator Feinstein, she and I are pleased to present to Aung San Suu Kyi the flag that was flown over the Capitol as she was receiving the Congressional Gold Medal. So there. And what an historic occasion it is to be here with the lady again as she meets the Bay Area Burmese community, the largest Burmese community in America. San Francisco has been a leader in promoting democracy for Burma and for supporting Aung San Suu Kyi. It is appropriate, again, that we meet here at the university, led by Father Stephen Privet. University of San Francisco fosters an ecumenical spirit, celebrates the common values shared by people of faith, and urges all to work in the service of humankind. In one word, respect. Respect for the dignity and worth of all people. I also want to acknowledge, as we did in the Capitol that day, the leadership of a former member from here, not with us now, but his granddaughter is the work of Chairman Tom Lantos in pursuing democracy in Burma.
As we honored Aung San Suu Kyi in the capital, we also honored those who have sacrificed so much in Burma as well. The Burmese students, the National League of Democracy Party members, and other supporters who fought for democracy in 1988. Members of the parliament, Burmese parliament in exile, who have worked tirelessly from abroad. The Buddhist monks who courageously rose up in the Saffron Revolution in 2007. We can applaud them again. And we are ever mindful of the internally displaced and ethnic minorities who have endured too much poverty and too much conflict. More than 15 years ago, Aung San Suu Kyi said to the world, these are her words, "Please use your liberty to promote ours." With sanctions and boycotts, with rallies and legislation, and with direct dialogue and engagement, we all did. The United States of America stands and has stood with freedom-seeking people in Burma in their just cause. We're very proud of our Secretary of State and our President in their leadership in this regard as well. Buddhism and its nonviolent tradition has been a source of strength for the democracy movement in Burma. Though Aung San Suu Kyi has seen her supporters beaten, tortured, and killed, she has never responded with hatred and violence. She has asked only for peaceful dialogue and progress toward democracy. She always believed, okay, you can acknowledge that. She has always believed that the need for democracy for all the people of Burma was more important than her personal needs. Indeed, she made great personal sacrifices in terms of her own family. One admirer described her as a seeker, a soul pilgrim, one who makes her life a vehicle for the awakening to deeper and greater truths. Aung San Suu Kyi walks in the steps of her beloved father, Aung San, and the giants of history, including in our own country, the Reverend Martin Luther King. It is now my distinct pleasure to yield the floor to the San Francisco Bay Area Burmese community for their historic meeting with Aung San Suu Kyi. Thank you very much. Ladies and gentlemen, please welcome Dr. Aung San Suu Kyi. Thank you. First, I would like to say a few words of thanks in English for all those in San Francisco who have been so welcoming to me and the people of my country. After that, if you don't mind, I would like to speak in Burmese because I do not want our people here to forget their roots, to forget their own language, to forget their native country. Those of my generation here will know that I have come to San Francisco in the right way, with flowers in my hair. The younger generation probably do not know what I'm talking about at all. And of course, to follow through the words of that song, I'm meeting many beautiful people here. And for that, I thank you for the opportunity to be with you. And I thank you for the key to the to your city, which is the key to many good qualities that we would like for our own country. Innovation, tolerance, multiculturalism,
courage, the courage to try out new ways and new things, the courage to welcome those of a different way of life, and to give them an opportunity to live among you without having to let go of their own values. This is what I think is most precious about this city, that you are open-hearted and open-minded. We need both. Closed minds and open hearts do not really go together. Some may claim that they are open-hearted, but if they close their minds to the needs of others, how could their hearts be said to be open? But you have opened your hearts to our people in their time of need, and I hope the time will come when we can repay you for this tremendous love and tremendous generosity. Our country is now on the verge of a new path. I have to keep reminding people that we are just about to start out, that we are not yet along the way. And because we are just at the beginning, this is a delicate and difficult time. I hope you will be with us as we proceed onwards from here to a point where we can say thank you to our friends for having put us firmly on the territory of human rights and democracy. That time has not yet come. We are trying to get there, and we have been given the opportunity to get there. Many of our people who have settled into the United States or who are here temporarily waiting for the time when they can go back to their own country have acquired new skills and new understandings, which we hope will be of great benefit to our country now in the present, not just in the future. Because the most important time is the present. This does not mean that we must forget the past. We must remember the past that we may learn lessons from it. And we always have to have our eyes clearly focused towards the future, even as we deal with the present and its difficulties and problems. We look to our people all over the world, for it is not just in the United States that I have found our people. I have found them all over the world. We look to our people from all over the world to help us in our transition to a genuinely democratic society. There are many things that we have to learn. And let me remind our people who wish to come back to help us that there are many things they have to learn too. An important ingredient in the time of transition is humility. We all need it. As we proceed towards the future, we have to understand what our weaknesses are. We have to understand that we need to acquire many more qualities to enable us to build a strong and peaceful society. Burma is a nation of many ethnic nationalities. It has always been the aspiration of the people of my nation to live together in peace and in prosperity. This has not yet been possible. The fires of conflict have not all died out in my country. It is for us to do everything we can to make sure not only that those fires die out, but the fuel that will lead to future fires is demolished as well. In this, we must learn to reach across to one another. I would like to say to all of our ethnic nationalities, including the Burmese, who are, of course, the greatest, the biggest majority, always to think first of what has been lacking in us rather than in others. So instead of trying to find the cause of conflict within other communities, please first look to your own community. So I would say to the Burmese, look to yourself and examine what you have done or not done to promote peace and prosperity in your country, in our country.
Similarly, I would like to say to all nationalities and communities in Burma to look first to themselves, to see how they can improve themselves, that they might contribute to a stronger, more united, happier, healthier nation. In this, we look to our friends abroad, and especially to our friends in San Francisco, to teach us how to live in harmony with different cultures, with different religions, with different points of view. This is what I think our people here have most to learn from this beautiful city. There's not much I have to add to what our very dear Nancy Pelosi and Mayor Lee have said about the connections between the United States and Burma, between San Francisco and Burma. So if you don't mind, now I'll switch to Burmese and tell our people what is in my heart and mind. ခုအမေရိကန်ပြည်ထောင်စုမှာရောက်ခဲ့ရဆိုလို့ရှိရင်မြို့အသီးသီးမှာဆိုရင်မြန်မာနိုင်ငံကနေပြီးတော့ထွက်လာတဲ့ပြည်သူပြည်သားတွေကိုတော်တော်များများတွေ့ရပါတယ်တွေ့ရတဲ့အခါကျလို့ရှိရင်အားလုံးကနေပြီးတော့ဝိုင်းဝန်းပြီးတော့ကြိုဆိုတဲ့အတွက်ကျွန်မအများကြီးကျေးဇူးတင်တယ်ကျွန်မရဲ့စိတ်ထဲမှာလည်းအင်တာမကျေနပ်မှုရှိပါတယ်အခုဆိုရင်ကျွန်မတို့နိုင်ငံဟာအပြောင်းလဲကာလကိုရောက်နေပြီဆိုတာအားလုံးသိပြီးကြတာဖြစ်ပါတယ်ဒီအပြောင်းလဲကာလမှာကုညီခြင်းကြတယ်ကျွန်မတို့နိုင်ငံရဲ့တိုးတက်မှုလမ်းကြောင်းမှာပါဝင်ကျင်ကြတယ်ဆိုတော့မြန်မာနိုင်ငံသူနိုင်ငံသားတွေဟာတကဘာလုံးမှာရှိနေကြပါတယ်ဒီတော့ကုညီဖို့ဆိုလို့ရှိလို့ရှိရင်ကုညီဘုံကုညီနေရမှန်ကန်ရမယ်လို့တော့ကျွန်မပြောပြစေဘာဖြစ်လို့လဲဆိုတော့အဝေးကနေကြည်တာနဲ့အနည်းကနေကြည်တာနဲ့မတူပါဘူးကျွန်မတို့ရဲ့နိုင်ငံအတွင်းမှာနေတဲ့ပြည်သူပြည်သားတွေရဲ့လိုအပ်ချက်နဲ့ပြည်ပမှာရှိနေတဲ့ကုညီခြင်းနဲ့ပြည်သူပြည်သားတွေရဲ့ยีมั้นเจ็ดดิฮะก่ายหีบ่อายหลุบาเดหลุจม่าตริเปียสิติรออฉีนีโฮเตติชาชาเล่ลาบาจม่าโรနိုင်ငံတနိုင်ငံကိုတွတ်တက်ဆင်ကျင်လို့ရှိလို့ရှင်စိတ်ကူးရင်နေလို့လည်းမရပါဘူးနောက်ပြီးတော့လဲအဖြစ်ကိုအဖြစ်တိုင်းကြည့်ပြီးတော့မှန်မှန်ကန်ကန်ဘယ်လိုအဖြေရှာမလဲဆိုတာကိုလုံရဲတဲ့တတ်တည်လဲရှိရမယ်လုံနိုင်တယ်ပညာအရေးချင်းလဲရှိရတယ်တိုးတိုးနဲ့ပြောလိုက်လို့ရှိလို့ရှင်จม่าโรရဲ့နိုင်ငံသူပြည်ပမှာရောက်နေတဲ့မြန်မာနိုင်ငံကလာတဲ့ပြည်သူပြည်သားတွေဟာတကယ်ပဲမြန်မာနိုင်ငံတိုးတက်ရေးအတွက်ကူညီခြင်းနဲ့ဆိုလို့ရှိလို့ရှိရင်ဘယ်လိုပုံစံနဲ့ကူညီနိုင်မလဲဆိုတော့တိတိကျကျစဉ်းစားကြပါကျွန်မတို့ပြောကြပါတယ်ပြန်လာခြင်းနဲ့ပြန်လာပြီးတော့မြန်မာနိုင်ငံမှာတိုးတက်ဖို့အတွက်ကူညီခြင်းနဲ့ဆိုရင်ပထမအဦးဆုံးကိုယ်မှာဘာပေးနိုင်လဲကိုယ်ကဘာပေးနိုင်လဲဆိုတော့ပထမစဉ်းစားပါတချို့ကပြန်သွားပြီလို့ရှိလို့ရှင်ကိုဘာရနိုင်လဲဆိုတာကိုကြည့်ကြတယ်အဲ့ဒါကတော့မသိတော့ဘူးလို့ထင်ပါတယ်အဲ့တော့ဒါအဲ့ဒါလေအခြေတော်မှာတော့ရရင်ရမှာပေါ့ရေရှည်မှာတော့တကယ်စိတ်ကျေနပ်မှုရမှာမဟုတ်ဘူးကို့မှာစိတ်ကျေနပ်မှုမရဘူးဆိုလို့ရှိရင်တခြားဟာတွေတခြားရတဲ့ရလတ်တွေဟာအလကားပဲအဟောတိကံဖြစ်သွားပါလိမ့်မယ်အဲ့တော့ကိုဘာပေးနိုင်လဲဆိုတာကိုတည်တည်ချာချာစဉ်းစားပါဘယ်လိုနည်းနဲ့ပေးကျင်တယ်လဲပေးတဲ့အခါမှာစိတ်နှိတ်ချမှုနဲ့ပေးစီကျင်တယ်ကျမတို့နိုင်ငံဟာကမ္ဘာနောက်မှာအများကြီးပြတ်ကျင်ခဲ့တယ်ဒီလိုပြတ်ကျင်ခဲ့တာကိုကျမတို့ရဲ့နိုင်ငံသူနိုင်ငံသားတွေကသိတယ်သိတယ်ဆိုတော့တနည်းအားဖြင့်ပြောလို့ရှိရင်တချို့ကျမတို့ရဲ့နိုင်ငံသူနိုင်ငံသားတွေကစိတ်အားငယ်ကြတယ်ငါတို့ဟာကမ္ဘာနဲ့မရှင်နိုင်ဘူးငါတို့ကပညာအရေးချင်းလည်းမရှိဘူးအလုပ်ကိုင်းလည်းမဲ့နေကြတယ်ချမ်းသာမှုလည်းမရှိဘူးကြောက်ကြောက်ရွံ့ရွံ့လည်းနေနေကြရတယ်ဆိုပြီးတော့အဲ့ဒီလိုစိတ်အားငယ်မှုတွေရှိကြတယ်ဒီစိတ်အားငယ်မှုတွေပပျောက်အောင်လုတ်ပင်းနိုင်မဲ့နီလာနေနဲ့ကူညီကြပါလို့ကျွန်မကနေပြီးတော့မေတ္တာရပ်ခံချင်ပါတယ်အခုဒီမိုကရေစီနိုင်ငံတစ်ခုထူထောင်နေဆိုတာဟာအရေးအကြီးဆုံးကဘာလဲဆိုတော့ပြည်သူပြည်သားတွေဟာဒီမိုကရေစီလုံနီးလုံထုံးနေနဲ့ရင်ပါဖို့ဖြစ်ပါတယ်အခုကျွန်တော်ပြည်သူပြည်သားများအတော်တော်များများဒီလုံထုံးလုံနီးတွေကဘာလဲဆိုတာတောင်မှမသိသေးပါဘူးဒီအခုဒီမိုကရေစီလမ်းစာမှာရောက်နေပြီဆိုပေမဲ့လည်းအများစုကအာဏာဆိုတာဟာအစိုးရရဲ့လက်ထဲမှာပဲရှိတယ်ဆိုတဲ့အမြင်နဲ့ပဲနေနေကြပါတယ်ဒီတော့ကျွန်တော်
နိုင်ငံသူနိုင်ငံသားတွေဟာအာဏာဆိုတာပြည်သူပြည်သားတွေလက်ထက်မှာရှိတယ်ဆိုတာကိုတည်တည်ချာချာမြင်သွားမှာကျွန်တော်တို့ဟာဒီမိုကရေစီအဖွဲ့အစည်းတစ်ခုကိုထူထောင်နေမှာပါ။အဲ့ဒီလိုမြင်သွားနိုင်အောင်လို့ဝိုင်းပြီးတော့လုပ်ပေးကြပါကျမတို့နိုင်ငံကိုကူညီတဲ့အခါကျရင်ပြည်သူတွေရဲ့အင်အားကိုပံ့ပိုးတဲ့နည်းနဲ့ကူညီကြပါအင်အားရှိပြီးသားလူတွေကိုပံ့ပိုးတဲ့နည်းနဲ့မကူညီကြပါနဲ့လို့ကျမအနေနဲ့မေတ္တာကြီးခံပြပြအခုလိုနိုင်ငံသားမှလာနေပြီးတော့ဒီတိုင်းတစ်ပါးကပြည်သူပြည်သားတွေရဲ့နှွေးထွေးမှုကိုခံခဲ့ရတဲ့ကျမတို့ရဲ့နိုင်ငံသူနိုင်ငံသားတွေအခုဒီမှာအမေရိကန်နိုင်ငံသူနိုင်ငံသားတွေလည်းဖြစ်နေပြီးဖြစ်မဲ့အရင်တုန်းကကျမတို့ပြည်သူပြည်သားတွေဟာဒီကနေပြီးတော့သင်ပေးလိုက်တဲ့ကောင်းမြတ်တဲ့သင်ခန်းစာတွေကိုကျမတို့နိုင်ငံကိုပြန်ပြီးတော့ပို့ချပေးကြပါလို့ကျမအနေနဲ့မြတ်တမ်းရခိုင်ပါတယ်အထူးဖြင့်လူငယ်တွေပေါ့နော်လူငယ်တွေအနေနဲ့ကျမတို့နိုင်ငံကလူငယ်တွေနဲ့လက်တွဲပြီးတော့အနာဂတ်အတွက်လုပ်ပေးစီကျမတယ်ဒါတွေနဲ့ပတ်သက်လို့ကျမဆက်ပြီးတော့ရှေးရှေးဝေးဝေးမပြောပါဘူးဘာဖြစ်လဲလဲဆိုတော့ကျမအရင်အတွေ့အကြုံတွေအရဆိုရင်အမေကွန်းနေထဲမှာဒီကိစ္စတွေနဲ့ပတ်သက်တဲ့မေကွန်းတွေတက်လာတတ်ပါတယ်အဲ့တော့အခုကျမမေကွန်းတွေစပြီးတော့ဖြေပါမယ်ဖြေပြီးတော့မှအဲ့ဒီမေကွန်းတွေကိုဖြေရင်းနဲ့ပဲကျမတို့အားလုံးဘယ်လိုဝိုင်းပြီးတော့ကျမတို့နိုင်ငံအတွက်ထားဆောင်နိုင်တာဝန်တွေထားဆောင်နိုင်မလဲဆိုတာကိုကျမတို့လမ်းစာရှာကြပါစို့လို့ပြပြစီကျေးဇူးတင်ပါတယ်မြန်မာပြည်နိုင်ငံရဲ့အခြေအနေဟာတဲ့ဘယ်အဆင့်ရောက်ရင်နောက်ကျောင်းပြန်မလဲနိုင်တော့ဘူးဟုယူဆရပါတယ်တဲ့ထိုအခြေအနေရောက်အောင်ဘယ်လိုဝိုင်းဝန်းပြီးတော့လုပ်ကြပါမလဲတဲ့အဲ့တော့ကျွန်မအမြဲပဲပြောတယ်လीနောက်ကျောင်းမပြန်နိုင်တဲ့အဆင့်ရယ်လို့တကယ်တော့မရှိပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်မတို့မြန်မာနိုင်ငံဟာစစ်အုပ်ချုပ်မှုအောက်ကိုရောက်သွားတဲ့အချိန်လုံးက1962ခုနှစ်တုန်းကဆိုလို့ရှိရင်ဒီမိုကရေစီနိုင်ငံတစ်ခုဖြစ်ပါတယ်ဒီမိုကရေစီနိုင်ငံတစ်ခုပြည်သူလူထုကနေပြီးတော့ရွေးချယ်တင်မြှောက်ထားတဲ့အစိုးရအုပ်ချုပ်နေတဲ့နိုင်ငံတစ်ခုအနေအထားကနေနေချင်းညချင်းတကယ်ကိုနေချင်းညချင်းပေါ့နော်ကျမတို့ဟာစစ်အုပ်ချုပ်မှုအောက်ကိုရောက်သွားတယ်အဲ့တော့နောက်ကျောင်းပြန်လှည့်လို့မရတဲ့အခြေအနေဆိုတာဟာအင်မတန်မှပြောရခက်ပါတယ်တကယ်ပဲရှိနိုင်သလားဆိုတော့ရှိတော့ရှိနိုင်တယ်အဲ့လိုအခြေအနေကဘယ်လိုလဲဆိုတော့ပြည်သူလူထုအားလုံးဟာနောက်ကျောင်းပြန်လှည့်ဖို့ကိုလုံးဝမလိုလားတဲ့အချိန်ရောက်မှာပါအဲ့ဒီဟာကတော့တော်တော်အချိန်ယူရမှာပါအခုလောလောဆယ်တော့ကျမတို့အနေနဲ့ဒီလောက်ရောက်လို့ရှိရင်ဒီဟာလုပ်ပြီးလို့ရှိရင်နောက်ကျောင်းပြန်လှည့်မှာမဟုတ်ဘူးလို့ပြောရမှာခက်ပါတယ်တခုတော့ကျမပြောချင်ပါတယ်ဒါလည်းကျမအရင်ပြောပြီးသားပါကျမတို့မြန်မာနိုင်ငံကတမတော်ဟာဒီမိုကရေစီလမ်းကြောင်းပေါ်မှာမပြည်သူတွေနဲ့တူတူရှောက်ပြီးဆိုလို့ရှိရင်တော့နောက်ကျောင်းပြန်လှည့်ဖို့ကအလားအလာဟာမရှိသလောက်ဖြစ်သွားမယ်လို့တော့ကျမတို့ယုံကြည်လို့ရပါတယ်မြန်မာပြည်ပြောင်းလဲရေးမှာကြောက်စိတ်ကအဓိကအဟန့်တားဖြစ်နေတယ်လို့ထင်ပါတယ်တဲ့တချို့ဆိုရင်ပြည်ပမှာလွတ်လပ်နေရတာတောင်ကြောက်နေကြတုံးပါပဲတဲ့တခုခုအကြံပြုကြပါစေချင်ပါတယ်တဲ့ဟုတ်ပါတယ်ကျမလေးသတိထားမိတယ်ဟိုပြည်ပမှာရောက်နေတာတောင်မှလေမြန်မာနိုင်ငံကနည်းနည်းအာဏာရှိတဲ့လူဩဇာရှိတဲ့လူဆိုလို့ရှိရင်မျက်နှာလှုပ်ချင်တဲ့လူတွေအများကြီးပဲအဲ့တော့အဲ့ဒီဟာကွာမကောင်းဘူးကျမပြောမယ်နော်ကျမတို့ပြည်သူပြည်သားတွေကိုနည်းနည်းမာနကလေးရှိစေခြင်းနဲ့ကောင်းတဲ့မာနရှိစေခြင်းနဲ့အဲ့ဒီလိုဩဇာရှိတဲ့လူအာဏာရှိတဲ့လူကိုမျက်နှာလှုပ်တာဟာရှက်စရာကောင်းတယ်ဆိုရဲမာနမျိုးတော့ရှိစေခြင်းနဲ့ဒီလိုမာနကင်းမဲ့တာဟာအကြောက်တရားကြောင့်ပဲဒါကြောင့်အကြောက်တရားကြော်လွှားဖို့ဆိုတာဟာကိုယ့်ဘာကိုယ်လှုပ်ယူရမယ်ဒီလိုဟလာလူတယောက်ကိုသူဩဇာရှိလို့ကျမလေးတခါတလေအားအသင့်နဲ့ကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ဆိုလို့ရှိရင်လေတမိုင်လောက်တောင်မှလာမကတ်တဲ့လူတွေကနည်းနည်းအခြေအနေကောင်းပြီဆိုလို့ရှိလို့ရှိရင်တမျိုးပြောင်းသွားတယ်အဲ့တော့ကျမပြောမယ်ကျမက
အမြဲပဲအမြဲပဲကြိုးစွလှက်ပါအရင်တော့ကဘယ်လိုပဲကျမတို့ပုံမှာဆက်ဆံဆက်ဆံအခုကျမတို့ ਨੇ တကယ်ပဲလက်တွဲပြီးတော့လှုပ်ချင်တယ်နိုင်ငံအကျိုးအတွက်လှုပ်ချင်တယ်ဆိုရင်ကျမအမြဲပဲကြိုးစွလှက်ပါဒါမနဲ့ကိုကိုကိုတော့ပြန်ပြီးတော့သုံးစားကြပါတကယ်ပဲကျမတို့ ਨੇ နိုင်ငံအကျိုးအတွက်လက်တွဲပြီးတော့လှုပ်ချင်တာလားဒါမှမဟုတ်ကိုအကျိုးအတွက်လက်တွဲပြီးတော့လှုပ်ချင်တာလားဆိုတာတော့စ
ကိုကိုပြင်ယူလို့ရပါတယ်ကျမအဲ့ဒါကိုယုံကြည်တယ်ပြင်ယူပါပြင်ယူပြီးတဲ့ပြင်ယူတဲ့အခါကျရင်လေကိုကိုကိုမှန်မှန်ကန်ကန်သုံးတတ်ပါငါအရင်တော့ဘာဖြစ်လို့ဒီလိုဖြစ်ခဲ့တယ်လဲနောက်ဆုံးတော့အကြောက်တရားကြောင့်ပဲအကြောက်တရားနဲ့နေရတယ်ဆိုတာဟာအစ်မတန်းမှအစ်မတန်းမှတန်ဖိုးမရှိတဲ့ဘဝမှာနေရတယ်လို့ပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီအကြောက်တရားတွေကိုဖယ်ရှားပြီးတော့ အားနည်းတဲ့လူတွေဘက်ကယက်တီပါအင်းအားရှိတဲ့လူတွေနဲ့ခင်ခင်မင်မင်ပေါင်းတာကိုကျွန်မဘာမှမပြောလိုပါဘူးဒါပေမဲ့လည်းအားနည်းတဲ့လူတွေဖက်ဘက်ကနေယက်တီဒါမှအခုအင်မတန်မှအားနည်းနေတဲ့ကျွန်မတို့ရဲ့နိုင်ငံကိုကူညီနိုင်မှာဖြစ်ပါတယ် Dear Aunty Sue, I will let other people ask host from San Francisco. I would like to ask you the simple question. Have you ever been to San Francisco? If so, when was it and what was your favorite memory? If this is your first time, what do you wish to do as a visitor if you have time? But please don't forget to take a picture with Golden Gate Bridge. Well, I'll try because I think of San Francisco as the Golden Gate to many good things. I have been in San Francisco before, more than 40 years ago, and I'll tell you what I remember best about it, the toffee apple I had. It was the first time I've ever had a toffee apple with a soft coating. The kind of toffee apples I'd had in England always had hard coatings, which I did not appreciate. So that is my memory of San Francisco, and very nice it is too. ကျွန်တော်တိုင်းသားတယောက်အနေနဲ့အင်တာမဝင်းနေကြွေးမိတဲ့အရာလေးကတော့လူတန်းစားခွဲခြားမှုနဲ့လူအခွင့်အရေးတန်းတူမရနိုင်တာဖြစ်ပါတယ်အမေစုအနေနဲ့ဘယ်လိုဖြေရှင်းဆောင်ရွက်ပေးနိုင်မှာလဲဆိုတာသိချင်ပါတယ်ကျမပြောမယ်နော်အဲ့ဒီလိုလေဒီလူတန်းစားခွဲခြားမှုခံရတယ်ဆိုတော့ကျမတို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အရင်တော့ကဘောနော်ဘ အန်ကယ်ဦးလွင်ကြီးပြောတဲ့စကားတစ်ခုပြောချင်တယ်အန်ကယ်ဦးလွင်ကတော့ကွယ်လွန်နေစာရောက်သွားပါပြီသူကအန်ကယ်ဦးလွင်ကကြည့်လို့ရှိလို့ရှင်စိတ်ကောင်းတဲ့ကလေးကြီးလိုပဲမျက်နှာအဆူပုတ်ပုတ်နဲ့ဒါပေမဲ့တကယ်တော့အင်တာမတ်နဲ့သဘောကောင်းတယ်အင်တာမတ်နဲ့ဟာသညာရှိတယ်အဲ့တော့အန်ကယ်ကတော့ပြောတယ်ဗမာပြည်မှာတဲ့လူတန်းစားလေးတန်းလေးခုရှိတယ်တဲ့ပထမအလှတော့ဟိုတတ်မတော်ပေါ့နော
င်္ဂန်းရှင်ကြီးတွေနံပါတ်3ကတော့တာမန်ပြည်သူပြည်သားတွေနံပါတ်4ကတော့ NLD အဖွဲ့ဝင်တွေဖြစ်ပါတယ်လို့ပြောတယ်အဲ့တော့ကျမတို့ကလူတန်းစားခွဲခြားမှုကိုကိုယ်တိုင်ခံခဲ့ရတယ်လို့ပြောတာလူတွေပါဒါကြောင့်မလို့ကျမတို့ရဲ့တိုင်းသားဒီကောင်မတွေကလူတန်းစားခွဲခြားမှုခံရတယ်ဆိုတော့တကယ်ကိုကိုယ့်ရဲ့အတွေ့အကြုံရကိုချင်းစားတယ်အဲ့ဒီဟာတွေပြုပြင်မှုဆိုတာဟာအခြေခံအဖြစ်ပြောရမယ်ဆိုရင်တော့ကျမတို့ကလက်နဲ့နှစ်ခုသုံးရမှာပေါ့နော်ဟိုနီးနှလုံးနှစ်ခုသုံးရမှာပေါ့တစ်ခုကဘာလဲဆိုတော့တစ်ခုကတော့ဥပဒေစိုးမိုးရေးနဲ့ကျမတို့နိုင်ငံရဲ့ဥပဒေတွေကိုကဒန်းတူညီနှားမှုကိုစောင့်ရှောက်ရမယ်ထိန်းသိမ်းရမယ်ကာကွယ်ရမယ်ဒါပေမဲ့ဒါနဲ့မလုံလောက်သေးဘူး။နောက်တစ်ခုကပါလဲဆိုတော့ပညာပေးရေးပဲ။ကျမတို့နိုင်ငံသူနိုင်ငံသားအားလုံးဟာတယောက်နဲ့တယောက်အပြန်အလှန်လေးစားနိုင်ဖို့အပြန်အလှန်နားလည်မှုရှိနိုင်ဖို့ဆိုတာဟာပညာရေးစနစ်ကနေကိုပြောကျမတို့သင်ရမှာ။ကျမတို့ကလေးတွေဟာငငယ်ကလေးတွေကငါတို့တိုင်းရင်းသားတွေဟာငါတို့နဲ့ဒန်းတူပဲငါတို့အတွက်အင်မတန်မှတန်ဖိုးရှိတဲ့ညီကိုမောင်နှမတွေပဲဆိုတာကိုငငယ်ကလေးတွေကစိတ်ထဲမှာတွင်းပေးရမယ်။ဘာဖြစ်လဲကျမအမြင်မှာတော့ဒီလိုကျမတို့နိုင်ငံမှာတိုင်းရင်းသားတွေအများကြီးရှိတာဟာကျမတို့ဂုဏ်ယူစရာပဲဂုဏ်ယူစရာလည်းဖြစ်တယ်ပျော်စရာလည်းဖြစ်တယ်အဲကျမကြုံလို့ပြောရအောင်မယ်နော်ကျမဒီ
နိုင်ငံမှာစီယုံရေးခီးတွေထွက်ခဲ့တဲ့နေရာအားလုံးနဲ့မှာဆိုလို့ရှိရင်ကျမအပေါ်မှာနှွေးနှွေးထွေးထွေးနဲ့အဆက်ဆံဆုံးနေရာတွေဟာတိုင်းသားဒေသတွေပဲဖြစ်ပါတယ်အဲ့ဒီဥပမာဆိုလို့ရှိရင်ချင်းပြည်နယ်ဆိုတာဟာကျမတို့နိုင်ငံမှာအစင်းရဲဆုံးပြည်နယ်ပါเนาะအစင်းရဲဆုံးပြည်နယ်ဒါဟာဒီအရှဖွံ့ဖြိုးရေးဘဏ်ရဲ့ကင်းကနနေအရာဆိုလို့ရှိရင်သိတာပါတယ်ဥပမာအဖြစ်ဆိုလို့ရှိရင်တိုင်းပြည်လုံးအတွက်ဖြတ်မြှချင်းဆင်းရဲမွဲတည်မှုနှုံးဟာ30ကျော်ကျော်ပဲရှိပြန်တယ်ချင်းပြည်နယ်က80ကျော်ပါတယ်80ရာခိုင်နှုန်းကျော်ပါတယ်အဲ့တော့အစင်းရဲဆုံးပြည်နယ်ဖြစ်တယ်ဒါပေမဲ့ကျမအဲ့ဒီချင်းပြည်နယ်ကိုသွားတော့ဆိုလို့ရှိရင်တစ်ခါမှကျမအဲ့လောက်တောင်မှလက်ဆောင်နေမရခဲ့ဘူးအစ်မတားမှဆင်းရဲတဲ့ချင်းမချင်းရွာသူရွာသားတွေကရှိတာတွေပေးကြတယ်တနည်းအားမှာကျမကိုကြက်ကြီးပေးလို့မပေးပါနဲ့ဆိုတော့မဲတောင်းပါရွာမသိနိုင်ပါဘူးပေါ့နော်ဒီကြက်ကြီးကိုကျမဘယ်လို့မှစီယုံခီတခြားကိုခေါ်သွားလို့မရပါဘူးစစ်ဘရောတောင်းပါရွာတယ်အဲ့ဒါတည်းမကဘူးအဲ့ဒီချင်းပြည်နယ်မှာကျမအတွက်အင်မတန်စိတ်လှုပ်ရှားစရာပီတိဖြစ်စရာကိစ္စတော့မင်းရတော်တော်များများမှာကလေးလေးတွေကိုသူကခြီးပြီးတော့ကျမကိုပြပြီးတော့ဒါတို့ဘိုလ်ချုပ်သမီးလို့ပြောကြတယ်။အဲ့တော့ကျမအမြဲတမ်းခံစားရတယ်။ဒါကျမတို့ရဲ့တကယ်မောင်နှံကိုမောင်နှမတွေပဲပေါ့နော်။အဲ့ဒါကြောင့်မလို့ကျမတို့ဟာကိုယ်ချင်းချင်းကိုတန်ဖိုးထားကြပါ။အဲ့လိုတန်ဖိုးထားခြင်းရဲ့ပီတိကိုခံစားဘူးလို့ရှိလို့ရှိရင်ဘယ်တော့မှတို့ဟာပြည်တော်စုဖြစ်တယ်ဆိုတာကိုမေ့မှာမဟုတ်ပါဘူး။How can we intellectual groups from outside Burma participate in your effort for democratization of our homeland and promotion of the living standards of the society? Can we expect to see clear rules and regulations fully encouraging Myanmar intellects to give back for the society? Anyhow, Burma lwe phi me no. Ba phi so jiba nene le ho tadi tha si jima de. Jiba so so a pyo de. Jiba ro nai gan go de ke be ကူညီခြင်းနဲ့ဆိုလို့ရှိရင်စိတ်နှိမ်ချမှုကပထမဦးဆုံးလိုပါတယ်ဒီဘက်ကကျွန်တော်တို့ကျမတို့ပညာဓာတ်တွေဟာဗမာနိုင်ငံကိုဘယ်လိုကူညီရမလဲဆိုတာတကယ်တော့သိတဲ့အတိုင်းပဲပေါ့နော် intellectual ဆိုပညာဓာတ်တွေမကပါဘူးဒီအုံနှောင်ညာသုံးဓာတ်တဲ့သူများပေါ့နော်အဲ့ဒါလို့ဆိုလို့ရှိရင်ကျမကတော့ပထမစခြင်းတော့ငါတို့မြန်မာနိုင်ငံကနိုင်ငံသူနိုင်ငံသားတွေနဲ့တန်းတူပဲဆိုတဲ့အခြေခံစိတ်ထားစေချင်ပါတယ်။အခွင့်အရေးသာလို့သာပို့ပြီးတော့သာတဲ့နေရာမှာရောက်နေတာပါ။အဲ့ဒီလိုအခွင့်အရေးသာလို့ကိုယ်ကပို့ပြီးတော့သာတယ်ဆိုပြီးတော့ကျမတို့နိုင်ငံကနိုင်ငံသူနိုင်ငံသားတွေကိုအထင်မသေးစေချင်ပါဘူး။ကျမဒီလိုပြောရခြင်းအကြောင်းဟာဒီလိုဒါအခုဒီစာအုပ်ရေးလိုက်တဲ့ကလေးကိုကျမပြောတာမဟုတ်ပါဘူးဒီစာအုပ်ရေးလိုက်တဲ့ကလေးတွေကျမမသိပါဘူးဒါပေမဲ့ဒီလိုဖြစ်တာတွေကျမတွေ့ခဲ့လို့ကျမသတိပေးတာပါတချို့ကဆိုလို့ရှိရင်ပြန်ပြီးတော့ကူညီတဲ့အခါမှာအပေါ်စီးရကူညီခြင်းနဲ့ငါတို့ကတိတ်တက်သွားပြီငါတို့ကတိတ်တိသွားပြီတိတ်မသိတဲ့ဗမာပြည်ကလူတွေကိုငါတို့ကသင်ပေးရမှာပဲဆိုတဲ့အမြင်နဲ့လွတ်လွတ်ရှိလို့ရှိရင်ကိုဖြစ်စေခြင်းလို့ဖြစ်မှာမဟုတ်ပါဘူးကျမတို့မြန်မာနိုင်ငံသူနိုင်ငံသားတွေကမညံ့ပါဘူးအခွင့်အရေးတွေသာညံ့ခဲ့တာပါကျော်ကျမတို့နဲ့ဆက်သွယ်ပါကျမတို့ရဲ့လူငယ်တွေနဲ့ဆက်သွယ်ပါဆက်သွယ်ပြီးတော့ဘယ်လိုကိုယ်ကနေပြီးတော့ကုနိုင်မလဲဆိုတာကိုလေ့လာပါဒီလိုဟလာအခုဒီမှာဆိုလို့ရှိရင်စီမင်းစည်းကမ်းနေနဲ့မြန်မာနိုင်ငံသူဒီပညာတတ်မြန်မာတွေပြန်လာနိုင်အောင်လို့ဘယ်လိုလုပ်ပေးမလဲဆိုပြီးတော့မေးတော့ကျမကစောစောကပြောတဲ့ဟာကိုပဲကျမပြန်ပြောမယ်ကိုဘာလုပ်ပေးမလဲဆိုတော့မမေးပါနဲ့ကိုဘာလုပ်ပေးနိုင်မလဲဆိုတော့ပဲအဓိကမေးပြီးတော့လုပ်ကြပါလို့ကျွန်တော်ပြောပြရစီကျွန်တော်တို့ချင်းပြည်နယ်မှာယုံကြည်ကိုးကွယ်မှုအတွက်အထွတ်အမြတ်စိုက်ထူထားတဲ့ခရီးရန်လက်ဝါးကတိုင်များကိုအတင်းအဓမ္မဖြည့်ဆည်းပြည်ယုံမကရဲရဲဆက်ဆက်လက်ဝါးကတိုင်စိုက်ထားတဲ့နေရာမှာဇေဒီပထိုးတွေစိုက်ထူထားတယ်ဒါလေးတင်မဟုတ်ဖဲဈေးဒီပထိုးဆိုင်ဖို့ချင်းမျိုးသားတွေကိုအတင်းအဓမ္မပဲခိုင်းစေတယ်ဒါတွေဟာဘာသာရေးထိုးနှက်ချင်းရဲ့ကြေကွဲเสียအမဲဆက်တွေပါပဲဘယ်လိုအကြောင်းပြချက်တွေနဲ့ကျွန်တော်တို့ဖြည့်သိမ့်ပေးနိုင်မလဲတဲ့အခုကျမတို့ရဲ့
ပိဋကထဲမှာဆိုလို့ရှိရင်ဗုဒ္ဓဘာသာဘုန်းတော်ကြီးများရှိပါတယ်။ကျမရဲ့အမြင်မှာတော့ဒီဗုဒ္ဓဘာသာဘုန်းတော်ကြီးများဟာဂရုဏာတရားနဲ့အပြည့်အဝရှိတာကြောင့်မလို့ဒီလိုလောရတေကိုလုံးဝအပြင်းမှာမဟုတ်ပါဘူးလို့ကျမမြင်ပါတယ်။ဘာဖြစ်လဲဆိုတော့လူတိုင်းလူတိုင်းဟာမိမိရဲ့ကိုယ်ကိုယ်ပိုင်ခွင့်ရှိရမယ်လွတ်လပ်စွာကိုယ်ကိုယ်ပိုင်ခွင့်ရှိရမယ်ဒီကိစ္စနဲ့ပတ်သက်လို့လေကျွန်မချင်းပြင်းနေသွားတုန်းကဒါ2000နဲ့နှစ်ခုနှစ်တုန်းကဒီကိစ္စတွေကိုကျွန်မကိုပြောကြပါတယ်ဒီလဝကတိုင်တွေကိုဖြုတ်ချတယ်လေစေးဒီပထိုးတွေကိုတဲကြတယ်ဆိုတော့အဲ့ဒီကတည်းကကျွန်မချင်းပြင်းနေတာဆင်းလာပြီးတဲ့အခါကျတော့မကွေးတိုင်းမှာကျမပြည်သူလူထုနဲ့မဝင်ကုန်းပြောတော့ဒီကိစ္စကိုကျမပြောခဲ့ပါတယ်ကျမတို့ဟာလူများစုဖြစ်လို့ပို့ပြီးတော့ကျမတို့ရဲ့လူနည်းစုဖြစ်တဲ့ညီကိုမောင်နှမတွေအတွက်စဉ်းစားပြရမယ်ပို့ပြီးတော့အကျင့်သာတရားထားရမယ်ပို့ပြီးတော့ဂရုဏာတရားရှိရမယ်တို့ရဲ့ကိုးကွယ်ခြင်းနဲ့စိတ်ဓာတ်တွေကိုလေးစားရမယ်ကိုယ့်ရဲ့ဘာသာတရားကိုကိုပိုပြီးအများကနေပြီးတော့လိုချင်သည်ဖြစ်စေမလိုချင်သည်ဖြစ်စေအတင်းအကျပ်ကကိုးခွဲရမယ်ဆိုတာကိုဒီလိုကျမတို့မလုပ်သင့်ပါဘူး။အဲ့တော့ကျမအနေနဲ့ကတော့ရိုးရိုးသားသားပဲမေတ္တာရက်ခံပါပြစေ။ဒီလိုလုပ်နေတဲ့ဗမာတွေ၊ဗမာဗုဒ္ဓဘာသာတွေ၊မမနိုင်ငံသူနိုင်ငံသားဗုဒ္ဓဘာသာတွေဘာသာဝင်တွေဆက်ပြီးတော့မလုပ်ကြပါနဲ့လို့ကျမမေတ္တာရက်ခံပြစေ။နိုင်ငံရေးကိစ္စတွေအချိန်ပေးဆောင်ရွက်နေရတဲ့အချိန်မှာတဲ့ကိုယ့်ရဲ့ကိုယ်ပိုင်အနားယူခြင်းရှိစေချင်ပါတယ်တဲ့ဘယ်လိုပုံဆောင်ရွက်ပါသလဲတဲ့စဉ်းစားအောင်မယ်အဲ့ဒါဘယ်လိုပုံဆောင်ရွက်ရမလဲလို့အတခုတော့ရှိတယ်အခုကျမကခွေးလေးတစ်ကောင်ရှိတယ်အဲ့ဒီခွေးကသိတ်ကြိုက်တာထားပဲအဲ့တော့အဲ့ဒီခွေးလေးရှိနေလို့ရှင်ဘလူးကအနားအောင်မလာရဲဘူးတခါလေးစဉ်းစားရင်လွတ်တော်တဲ့တောင်ခေါ်သွားရင်ကောင်းမလားဒါတည်းအဲ့လိုပြောတာလေဟိုကျမဟိုလွတ်တော်တဲ့လူတွေနည်းနည်းဟိုနိုးကြတက်ကြသွားအောင်ပြောတာပါအဲကျမအမှန်တိုင်းပြောရမယ်ဆိုလို့ရှိရင်ကျမတို့ရဲ့အခုလွတ်တော်အတွင်းရောက်တဲ့အတွေ့အကြုံတွေကအင်တန်ကောင်းပါတယ်ကျမမျော်လင့်ခဲ့တာတဲ့အင်တန်မှပို့ပြီးတော့ကောင်းပါတယ်ကျမတို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ကဂျားပြရွေးကောက်ပွဲကနေပြီးတော့44ယောက်ပေါ့53ယောက်ဟိုနိုင်ပြီးတော့ဝင်လာတဲ့ခါကျတော့ဒီ600ကျော်လွတ်တော်ကြီးထဲမှာကျမတို့40ကျော်လေးကဟိုဘာမှတိတ်ပြီးတော့လုံနိုင်ပါမလားပေါ့နော်။နောက်ကျမတို့ရဲ့အခြေအနေကဘယ်လိုများရှိမလဲ။ဒီလွတ်တော်မှာလို့ရှိရင်တစ်ချိန်တည်းမဲ့ထိုင်ပြီးတော့အိမ်ငိုင်နေရမှာလားပေါ့နော်။အမျိုးမျိုးစဉ်းစားခဲ့တာပေါ့။ဒါမှမဟုတ်ဒီလိုမဟုတ်ပါဘူး။ကျမတို့ထင်တာတဲ့အဲကျမတို့ရဲ့လွတ်တော်ကပို့ပြီးတော့ဒီမိုကရေစီလည်းဆံပါတယ်။ပို့ပြီးတော့လည်းပူးပေါင်းဆောင်ရွက်မှုတွေရှိပါတယ်။အထူးသဖြင့်ဆိုလို့ရှိရင်အထက်လွတ်တော်အောက်လွတ်တော်ကဥက္ကဋ္ဌတွေကအင်တာမမြတ်မြတ်တတာရှိပါတယ်။အဲဒါကြောင့်မလို့ကျမတို့လွတ်တော်တွေမှာလောက်ရတာအားရပါတယ်ကျေနပ်ပါတယ်ဒီလွတ်တော်ဟာကျမအမြင်မှာတော့မြန်မာနိုင်ငံရဲ့ဒီမိုကရေစီဒီမိုကရေစီလမ်းကြောင်းသွားနေတဲ့နေရာမှာဥဆောင်တဲ့နေရာမှာကမှရှိနေတယ်လို့ကျမပြောချင်ပါတယ်အဲဒါကြောင့်ဟိုကျောခွေးလေးကိုခေါ်သွားခြင်းနဲ့ဆိုတော့သူလည်းမပြင်းအောင်လို့ပါမြန်မာပြည်ရဲ့ပညာရေးကိုဘယ်လိုမြင့်တင်ပေးဖို့စီစဉ်ထားပါသလဲတဲ့အဓိကအဖြစ်ကျေးလက်တော်ရဘက်ကကျောင်းစရိတ်အခက်အခဲရှိတဲ့သူတွေအတွက်ပညာသင်ကြားမှုဘယ်လိုရရှိနိုင်မလဲတဲ့အဲ့တော့မြန်မာနိုင်ငံရဲ့ဟိုပညာရေးနဲ့ပတ်သက်လို့ဆိုလို့ရှိရင်ကျမတို့ကနှမျိုးနှစလောက်ရတာပေါ့နော်တစ်ခုကတော့ကျမတို့အနေနဲ့ဥပဒေပြုလွှတ်တော်ထဲမှာဆိုတော့ဥပဒေအရပြုပြင်ဖို့ကိုကျမတို့စူးစမ်းရမယ်နောက်တစ်ခုကတော့လက်တွေ့ကြကြကျမတို့လုပ်ဖို့ဟာစူးစမ်းရမယ်ကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေပြီးတော့ဥဆောင်ပြီးတော့2017ခုနှစ်ပေါ့နော်ကျမ30ခုနှစ်ကျမလွတ်လာပြီးတဲ့အခါမှာကျမတို့ပညာရေးကွန်ရက်ဆိုပြီးတော့ဖွဲ့စည်းခဲ့ပါတယ်အဲ့ဒီပညာရေးကွန်ရက်ကနေပြီးတော့အခမဲ့ကျောင်းတွေကျမတို့ထူထောင်ခဲ့ပါတယ်အခုဆိုလို့ရှိရင်တတိုင်းပြည်လို့မှ29ကျောင်းပဲရှိပါသေးတယ်ဒါပေမဲ့အဲ့ဒီ29ကျောင်းတွေကိုကြည့်လိုက်ခြင်းအပြင်တကယ်ကိုအခမဲ့ပညာသင်နိုင်တဲ့အခြေအနေရှိလို့ရှိလို့ရှိရင်ကျမတို့ကလေးတွေဟာကြောင်းတက်ကြတယ်ဆိုတာကျမတို့တွေ့ရပါတယ်။အဲ့ဒီတော့ကလေးတွေပြင်ကြောင်းမတက်ခြင်းရဲ့အဓိကအကြောင်းရင်းကငွေရေးကြေးအကြောင်းပါပဲ။မိဘတွေကငွေရေးကြေးရင်မတက်နိုင်လို့ဖြစ်ပါတယ်။အဲ့တော့ဒီဟာတွေကိုကျမတို့ကုညီရမယ်။အခုနိုင်ငံကြီးအားမှာရောက်နေတဲ့ကျမတို့ရဲ့ပြည်သူပြည်သားတွေဟာ
ပညာရေးနဲ့ပတ်သက်လို့ဟိုဒီအခမဲ့အကြောင်းတွေကနေပြီးတော့တဆင်လဲကူညီနိုင်ပါတယ်နောက်တစ်ခုကကျမတို့အနေနဲ့အသက်မွေးဝင်းကျောင်းပညာသင်ကြားတဲ့စခန်းနေစကြပါတယ်အသက်မွေးဝင်းကျောင်းပညာကျောင်းနေပေါ့နော်ဘာဖြစ်လဲဆိုတော့နှစ်ပေါင်းများစွာအင်မတားမှချိနေတဲ့ပညာရေးစနစ်ကနေပြီးတော့မွေးထုတ်လိုက်တဲ့ကျမတို့လူငယ်တွေဟာပညာမပြည့်မစုံဖြစ်နေပါတယ်အသက်ကိုယ့်အသက်မွေးဝင်းကျောင်းအတွက်တောင်မှပညာမပြည့်စုံမှုဖြစ်နေပါတယ်။ဒါကြောင့်အခုကျမကွန်ဟုံးမြို့နယ်မှာဆိုလို့ရှိရင်တော့အဲဒီအသက်မွေးဝင်းကျောင်းပညာစခန်းတစ်ခုစဖို့ကျမတို့စတင်နေပါပြီ။မြေကွက်ကလေးလည်းရထားပါပြီ။ဟိုခွင့်ပြုချက်ရတာနဲ့စပြီးတော့ဆောက်ပြီးတော့နောက်နှစ်စောစောပိုင်းမှာဒီလိုဒီကျောင်းကိုဖွင့်ထိုင်မယ်လို့ကျမတို့မျှော်လင့်ထားပါတယ်။ဒီကအသက်မွေးဝင်းကျောင်းပညာဆိုတာတော့ခရီးသွားလုပ်ငန်းနဲ့ပတ်သက်တဲ့ပညာတွေသင်ပေးမှာပါ။ဘာဖြစ်လို့လဲဆိုတော့အခုမကြာခင်ကာလမှာမြန်မာနိုင်ငံကိုအကွာလှည့်ခရီးသည်တွေလာတာများမယ်။များမယ်ဆိုတော့အဲ့ဒီဟိုတယ်တွေစားတောက်ဆိုင်တွေမှာဆိုလို့ရှိရင်ဝန်တန်းတွေလိုလိမ့်မယ်။အဲ့ဒီလိုဝန်တန်းတွေကိုကျမတို့ကမွေးထုတ်ပြီးတော့ကျမတို့လူငယ်တွေများအလုပ်ရနိုင်ဖို့ကျမတို့စူးစမ်းမှာဖြစ်ပါတယ်။အဲ့တော့ပညာရေးဘက်ကဆိုလို့ရှိရင်တော့ဥပဒေဘက်ကရောလက်တွေ့ကြတဲ့ဤတွေနဲ့ရောအများကြီးကျမတို့မှာလုပ်ဖို့ရရှိပါတယ်။အဲ့တော့ဒီမှာပါဝင်ပြီးတော့ကူညီပေးခြင်းနဲ့ကျမတို့ပြည်ပရောက်ပြည်သူပြည်သားများအနေနဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုပဲဖြစ်ဖြစ်တခြားပညာရေးနဲ့ပတ်သက်လို့လုပ်နေတဲ့အဖွဲ့အစည်းတွေကိုပဲဖြစ်ဖြစ်ဆက်သွယ်ကြပါလို့ကျမတိုက်တွန်းချင်ပါတယ် Establishing a democratic rule of law in the country which has endured 50 years of military martial law and still does not have a democratic constitution seems an impossible task. Do you foresee problems? Will there be a day when all Burmese currently living abroad can visit the homeland as easily as we can visit all other countries? Well, I believe during the Second World War, in one military establishment in England, they had this motto on the wall, we achieve the impossible every day, miracles take a little longer. So I think we'll have to go by that motto and say that also, though it might seem impossible to establish rule of law in a country like ours, we will be able to achieve it. We are fully confident because we believe in it and because we have been given many opportunities in the legislature to be able to do this. As perhaps you are aware, I'm now the chair of the Committee for Rule of Law and Tranquility. And yes, people always laugh when I say that, and I don't think it's that impossible to achieve both rule of law and tranquility. There will be problems, of course, but problems are there to be overcome. And about all Burmese living abroad being able to visit their homeland easily. I think it's getting easier from day to day. It's not as easy for everybody as it might be for some, but I think the time will come when our people will be able to visit their homeland whenever they wish to. ကျွန်တော်တို့ San Francisco Bay Area နဲ့ဟာတဲ့တခြားနယ်တွေနဲ့ဆိုင်ရင်ညညွတ်တယ်လို့နာမည်ရှိခဲ့ပူပါတယ်တဲ့အခုအမေစုကိုတိုင်လာမယ်ဆိုတဲ့ပွဲကြမှာအရင်ကအတူတူလက်တွဲလုပ်ခဲ့ကြတဲ့ရဲဘော်ရဲဘဲအချင်းချင်းမခေါ်နိုင်မပြောနိုင်ဖြစ်ကုန်ကြတာကိုတဲ့ကျွန်တော်တို့အားလုံးအတွေ့တဆုံးမစကားနည်းနည်းပြောပြပါခင်ဗျာဒီတော့ဒီလိုဆုံးမစကားကလည်းပြောရလွန်းတော့အပေါက်တော်မယ်အဘဲသားသားပထမအဆုံးပြောရတာညင်ညွတ်နေကြပါတယောက်နဲ့တယောက်မနာလို့မဖြစ်ကြပါနဲ့ဒီလိုမညင်မညွတ်မနာလို့ဖြစ်ကြနေလို့ဖြစ်ရလို့ရှင်တိုးတက်မှုရှိမှမဟုတ်ပါဘူးဆိုတော့ခဏခဏကျွန်မသတိပေးရပါတယ်ဒီတော့ဒီဟာနဲ့ပတ်သက်လို့ဒီပွဲနဲ့ပဲပတ်သက်လို့ပဲဖြစ်ဖြစ်တခြားပွဲတွေနဲ့ပဲပတ်သက်လို့ဖြစ်ဖြစ်တခြားအစီအစဉ်တွေပဲနဲ့ပတ်သက်လို့လည်းဖြစ်ဖြစ်ကျွန်မတို့မြန်မာနိုင်ငံကလာတဲ့ပြည်သူပြည်သားတွေအချင်းချင်းရံဖြစ်ကြတာအငင်းပွားကြတာဟာဘာဖြစ်လို့လဲဆိုတာလေကျမခက်တော်တော်ပဲပြောမယ်နော်မကြိုက်လို့ရှင်လည်းမတန့်နိုင်ဘူးအဲ့ဒါဟာလေအရေးပါခြင်းကြလို့အဲ့တော့အရေးပါခြင်းစရာမလိုပါဘူး
ကိုဟာလုံတဲ့လုံထိုက်တာကိုလုံနေလို့ရှိရင်ကိုမှတန်ဖို့ရှိပြီးသားပဲတန်ဖို့ရှိပြီးသားပဲမင်းညာမမရှေ့တိုးနေဖို့မလိုလားအခုဆိုလို့ရှိရင်ကျွန်မအရှေ့တန်းမှထိုင်နေတဲ့သူတွေကိုလည်းဟိုနောက်တန်းဒါမှထိုင်နေတဲ့သူတွေပို့ပြီးတော့တန်ဖို့မထားပါဘူးကျွန်မပို့ပြီးတော့ခင်တဲ့လူတွေရှိရပေါ့နော်ဒါကတော့အရင်တုန်းကတီးလို့ခင်တဲ့လူတွေဒါတတ်တတ်ပါ အဲ့တော့စင်မြင့်ပေါ်တက်ရတဲ့လူတွေကိုလည်းစင်မြင့်ပေါ်အောက်ကနေနေရတဲ့လူတွေပို့ပြီးတော့တံပိုးမထားပါဘူးလူတိုင်းလူတိုင်းဟာသူ့တံပိုးနဲ့သူရှိပါတယ်အဲ့ဒါကိုယုံရပါအဲ့ဒါကိုယုံရပါကျွန်မခဏခဏပြောတယ်ဟိုကျွန်မတို့ပြည်သူပြည်သားတွေဟာတယောက်နဲ့တယောက်မနာလိုတာတယောက်နဲ့တယောက်ဆောင်းမြောင်းကြတာတိုက်ခိုက်ကြတာဟာအခြေခံအဖြစ်တော့ကိုယ့်ကိုယ်ကိုယုံကြည်မှုမရှိလို့ပဲလို့ကိုယ့်တံပို
ကိုကိုယုံကြည်နိုင်အောင်လို့နေသွားကြပြီဆိုလို့ရှင်အချင်းချင်းတကယ်ကိုညီညွတ်မှုရပါလိမ့်မယ်လို့ကျွန်မပြောချင်ပါတယ်။အားဒီလာရလေ။ပြည်ပနိုင်ငံများတို့အချင်းချာမြင့်စွာရောက်ရှိနေကြသောမြန်မာလူမျိုးများအနေဖြင့်ကိုတိုင်းပြည်ပြည်နယ်ထူထောင်ရေးကဏ္ဍတွေမှာပါဝင်ခြင်းနှင့်ဘယ်လိုသတင်းအချက်အလက်တွေကိုရယူပြီးအစတင်သင်ပါသလဲတဲ့တခုကတော့လေကိုယ်ပြည်တွင်းမှာကိုယ့်ရဲ့မိတ်ဆွေတွေမိသားစုဝင်တွေရှိအောင်မှာပေါ့အဲ့ဒီမိတ်ဆွေတွေမိသားစုဝင်တွေ ਨੇ ပြန်ပြီးတော့ဆက်သွယ်ပါဆက်သွယ်ပြီးတော့မှဘယ်လိုအခြေအနေရှိနေလဲကိုယ့်ရဲ့အခြေအချင်းတွေ ਨੇ ကိုကဘယ်ဘက်ကနေပြီးတော့ကူညီနိုင်မလဲဆိုတော့အဲ့ဒါကိုစုံစမ်းပါဒါမှမဟုတ်ကျမတို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်လို့နိုင်ငံရေးအဖွဲ့အစည်းတွေ ਨੇ လည်းဆက်သွယ်လို့ရပါတယ်ဆက်သွယ်ပြီးတော့လဲစုံစမ်းပါမင်းများမှာပြောတိုင်းယုံရမယ်လည်းမဟုတ်ဘူးလို့လို့လူများကပြောတိုင်းလို့ရမယ်လည်းမဟုတ်ဘူးနောက်ဆုံးကြတော့ကိုဖါကိုဆုံးဖြတ်ရမှာပဲကိုဆုံးဖြတ်ချက်အရာပဲကိုလှုပ်တာဟာအချကြီးရောက်မယ်လို့ကျမထင်ပါတယ်ယုံကြည်မှုကိုယုံကြည်မှုကိုပါဝင်တည်ဆောက်မှုယုံကြည်မှုကိုပါဝင်တည်ဆောက်မှုမပြုဘဲတို့တက်မှုကိုပူပေါင်းဆောင်ရွက်မှုမရှိဘဲစောင့်ကြည့်ဝေဖန်သူများကိုဘာပြောချင်ပါသလဲတဲ့အဲ့ဒါတော့လေစောင့်ကြည့်တဲ့ဝေဖန်နေဆိုတော့လေကျမတို့နိုင်ငံရေးသမားတွေလောက်တွေ့ကြုံရတာမရှိပါဘူးအားလုံးကပဲစောင့်ကြည့်နေကြတာပဲအားလုံးကပဲဝေဖန်နေကြတာပဲဝင်ပြီးတော့ကူညီတယ်ဆိုတာလည်းနဲကြတယ်နောက်ပြီးဝေဖန်နေဆိုတာအမျိုးမျိုးပေါ့နော်ဝေဖန်နေဆိုတာဟာကောင်းစီခြင်းလို့ဝေဖန်တာလည်းရှိတယ်တချို့ကြတော့လေအာရရဝေပါနေတာလို့ကျွန်တော်မြင်တာ။ဒါတချို့ကြတော့လေအာရရတော့မှမဟုတ်ဘူး။ကိုဘလောက်တတ်တယ်သိတယ်ဆိုတာကိုသိစေခြင်းလို့ဝေပါနေလူမျိုးကလည်းရှိတယ်လို့ကျွန်မပြောချင်ပါတယ်။ပြီးတော့ဝေပါနာဟာဘာကြောင့်ဝေပါနာလဲဆိုတာကိုယ့်ဘာကိုသုံးတတ်ပါ။ကျွန်တော်တို့လိုနိုင်ငံရေးလုပ်နေတဲ့လူတွေကတော့ဝေပါနာတွေကိုအမြဲခံနေရတဲ့ခါကျတော့ဒါထူးထူးထွေထွေမဟုတ်ပါဘူး။ဟိုးအရင်တည်းကခံနေရတော့ပါ။တော်ကြလို့ရှင်လဲတင်းမပါတင်းမသွန်းတယ်လို့ပြောတဲ့လူကပြောပြော့ညံ့တယ်လို့နဲ့လို့ပြောတဲ့လူကပြောအဒီလားမသွားဘူးလားဟိုလားမသွားဘူးလားသူတို့ကိုယ်တိုင်ကတော့ဘယ်လားမသွားတာမဟုတ်ဘူး။တော်ဒါမျိုးတွေကတော့ကြုံရတတ်တာပဲ။ဟိုသူများလှုပ်ထားကိုသိပ်မကြည့်နဲ့ကိုယ့်ရဲ့လုတ်ပုံလုံနည်းတွေကိုယ့်ရဲ့လုတ်ချက်တွေဟာမှန်မို့ပဲအဓိကထားပြီးတော့လုတ်ကြပါလို့ကျွန်မတိုက်တွန်းပြစေ။မြန်မာနိုင်ငံအတွက်အကျိုးရှိသောတရားမျှတသောနိုင်ငံခြားယင်းနှိမ့်မြုံနာမှုများအထူးဖြင့်တရားစာတပစ္စည်းနှင့်ပတ်သက်သောအန္တရာယ်နေဖြင့်မိခဲ့သို့လှုပ်ဆောင်သွားမည်နည်းတဲ့။အခုမြန်မာနိုင်ငံနဲ့ပတ်မှာယင်းနှိမ့်မြုံနာမှုနဲ့ပတ်သက်လို့ဆိုလို့ရှိရင်နိုင်ငံခြားယင်းနှိမ့်မြုံနာမှုဥပဒေနဲ့ပြည်တွင်းယင်းနှိမ့်မြုံနာမှုဥပဒေတွေကိုလွတ်တော်ကနေပြီးတော့ဆွေးနွေးပြီးတော့ထုတ်ပြီးတာတွေရှိပါတယ်။နောက်ထပ်ပြင်ဆင်ရတွေလည်းရှိရင်ရှိအောင်မှာပါ။ဒီလိုယင်းနှိမ့်မြုံနာမှုတွေကိုကြည့်တဲ့အခါမှာနိုင်ငံအတွက်ဘလောက်အကျိုးဖြစ်နိုင်မလဲဆိုတာကိုကြည့်ပြီးတော့လုပ်ရပါတယ်။ဒါမှလည်းတစ်ချိန်တည်းမှာပဲယင်းနှိမ့်ခြင်းတဲ့လူတွေယင်းနှိမ့်ကျင်းအောင်လို့လည်းလုပ်ရပါတယ်ကျမတို့နိုင်ငံဟာနိုင်ငံခြားရဲ့ယင်းနှိမ့်မှုတွေကိုလို့ကိုလိုနေပါတယ်လိုနေတဲ့အခြေအနေမှာရှိတဲ့အခါကျတော့နိုင်ငံခြားရဲ့ယင်းနှိမ့်မှုတွေဖိတ်ခေါ်နိုင်မဲ့အခြေအနေမျိုးကိုလည်းကျမတို့ဖန်တီးရမှာပါဒီအထူးဖြင့်တရားစတာနဲ့ပတ်သက်လို့ဆိုတော့ကျမတို့ခဏခဏပြောပါတယ်ဟို extractive industries ပေါ့နော်အဲ့ဒါတွေနဲ့ပတ်သက်လို့ဆိုလို့ရှိရင်
ပွင့်လင်းမြင်သာမှုကအင်တာမအရေးကြီးပါတယ်လို့ကျွန်တော်တို့ပြောပါတယ်။ဒါကြောင့်မလို့မြန်မာနိုင်ငံအစိုးရအနေနဲ့ပွင့်လင်းမြင်သာမှုနဲ့ဆက်ဆက်နေတဲ့နိုင်ငံတကာလုံထုံးလုံးကြီးတွေအရာလုတ်ဖို့အဲဒီနိုင်ငံတကာသဘောတူညီချက်ဒီစာချုပ်တွေကိုလက်မှတ်ထိုးဖို့အဲ့ဒါကိုကျွန်တော်တို့အမြဲပဲတိုက်တွန်းပါတယ်။ဒီအစိုးရကပွင့်လင်းမြင်သာမှုမရှိဘူးဆိုလို့ရှိရင်ဒီလိုယင်းနှိမ့်မှုတယံဇာတာပစ္စည်းတွေနဲ့ပတ်သက်လို့ယင်းနှိမ့်မြှန့်တဲ့အနေနဲ့စီးပွားရေးလုပ်ငန်းတွေဟာဘာတွေလုပ်နေလဲတိုင်းပြည်ကိုဘယ်လောက်အကျိုးပြုနေလဲပြည်သူကိုဘယ်လောက်အကျိုးပြုနေလဲဩဇာအာဏာရှိတဲ့လူတွေကိုပဲအကျိုးပြုနေသလားအဲ့ဒီအဖြေတွေကိုကျမတို့ရနိုင်မှာမဟုတ်ဘူးဒါအရေးကြီးဆုံးကတော့အေးတစ်ဖက်ကဥပဒေအရလုံးရမလို့တစ်ဖက်ကလည်းအဓိကပွင့်လင်းမြင်သာမှုရှိဖို့ဖြစ်ပါတယ်အဲ့တော့အားလုံးကနေပြောဝိုင်းပြတော့လေဒီကိစ္စကိုတောင်းဆိုကြပါလို့ကျွန်မအနေနဲ့မေတ္တာရခိုင်ခြင်းပါတယ်နိုင်ငံတနိုင်ငံမှာတဲ့နိုင်ငံတော်အလံဟာအရေးကြီးဆုံးသင်္ကေတတစ်ခုလို့မြင်ပါတယ်တဲ့အိုလံပစ်မှာဆိုရင်တဲ့တခြားနိုင်ငံတွေကတဲ့ကိုယ့်နိုင်ငံအလံကိုဝင့်ဝင့်ကြွားကြွားကိုင်ဆောင်ပြီးဝင်လာချိန်မှာတဲ့ကိုယ့်နိုင်ငံအလှည့်ကြတော့အလဲမှကျဲအပေါက်ကြီးလို့ဖြစ်နေတဲ့အလံနဲ့အလံနဲ့တဲ့ကုံချောင်းကုံချောင်းဝင်လာကြတာတွေ့တော့စိတ်မကောင်းဖြစ်မိပါတယ်တဲ့အမေစုအနေနဲ့တဲ့ဖြစ်နိုင်ရင်မြန်မာနိုင်ငံပြည်လုံးဆန္ဒခံယူပွဲပြန်လဲကျင်းပပြီးမြန်မာတိုင်းရင်းသားပြည်သူတွေအားလုံးသဘောတူလက်ခံနိုင်တဲ့နိုင်ငံတော်အလံသစ်တစ်ခုထွက်ပေါ်လာအောင်ねကြိုးစားကျောင်းပေးပါလို့လေးစားစားတောင်းဆိုချင်ပါတယ်တဲ့အမေစုရဲ့သဘောထားလဲအတိပြရစီခင်ဗျာတဲ့ဒီမှာလဲဒီအလံနဲ့ပတ်သက်လို့တခါတလေစိတ်မကောင်းရတာရှိပါတယ်ဟိုမကြခင်ကာလတုန်းကဆိုလို့ရှိရင်အာဒီယာဒူဩဇာရှိတဲ့ပုဂ္ဂိုလ်တယောက်ကကျမကိုဘယ်လိုပြောလဲဆိုတော့ကျမစီယုံရခင်ထွက်စင်ကာလတုန်းကအာတချို့သူတွေကကျဲငါးပွင့်အလံကိုအာဝှေ့ရမ်းပြီးတော့ကြိုဆိုတာကိုကျမကနေပြီးတော့မတားမြစ်ကောင်းပါဆိုပြီးတော့ပြောပါတယ်အဲ့တော့ကျဲငါးပွင့်လာဆိုကျမကနေနေကြောင်သွားတယ်ကျဲငါးပွင့်ဘဲကျဲငါးပွင့်ပါလေဘဲပါတီအလံပါလက်ဆက်သက်တော့ကျမတို့လွတ်လပ်ရရလုံကတုံးခဲ့တဲ့ပြည်တော်စုအလံကိုပြောနေတာ哦အဲ့တော့ကျမဓမ္မဝင်းနေမိပါတယ်ကိုလွတ်လပ်ရရတုံးကလွတ်လပ်တဲ့နိုင်ငံအနေနဲ့ပထမဆုံးလွင့်ထူခဲ့တဲ့အလံကိုဒီလိုသိသိအောင်ပြောတာတော့မသင့်တော်ဘူးလို့ကျမထင်ခဲ့ပါတယ်တော့အခုအလံကလည်းအဖွဲ့စည်းပုံခြေကံဥပဒေအရဟိုတုံးဆွဲတဲ့အလံလို့ပြောနိုင်တာပေါ့လေအမှပြောရင်ကျမဟိုကျဲချုပ်ကထွက်လာတော့ပထမဆုံးကျဲချုပ်ကထွက်လာတော့အဲ့လမ်းမှာအဲ့အလံတွေ့တော့ဟာဒါပဲတန်ရုံးပါလေဆိုပြီးစဉ်းစားနေတယ်ဒါနောက်တမောဒါကတော့ကျမတို့ရဲ့နိုင်ငံအဖြစ်ပါဆိုတော့သဘောပေါက်တယ်ဒီတော့ကျမလည်းသဘောတူပါတယ်နိုင်ငံတနိုင်ငံရဲ့အလံဆိုတာနိုင်ငံသူနိုင်ငံသားအားလုံးအတွက်စိတ်လှုပ်ရှားစရာဂုဏ်ယူစရာညံ့နှိုးနှစ်သက်စရာအလံမျိုးဖြစ်တင်ပါလေအဲ့ဒီလိုအလံမျိုးဖြစ်အောင်လို့ကျွန်တော်စူးစမ်းရမှာပေါ့မြန်မာပြည်လိုဆိုးရတဲ့အတိုင်းပြည်တစ်ခုကတဲ့ဒေါအောင်ဆန်းစုကြည်လိုမုံမြထင်ရှားတဲ့ခေါင်းဆောင်နဲ့မထိုက်တန်ဘူးလို့တချို့ကပြောကြပါတယ်ဘယ်လိုထင်ပါသလဲကျမထင်တယ်ကျမကတော့ဘဝပြည်နဲ့ထိုက်တန်တော့ကျမလည်းခက်ဆိုးဆိုးနဲ့ပဲတူရတယ်ကျမကကိုတိုင်းပြည်တဲ့ကိုသားတယ်လို့မထင်ပါဘူးကျမလည်းဒီတိုင်းပြည်ကဒီပြည်သူပြည်သားတွေကပေါက်ဖွာလာတာပဲအဲ့ဒီတော့ကျမမှလည်းအားနေချက်တွေရှိတာပဲကျမမှလည်းဆိုးတဲ့အပိုင်းတွေရှိတာပဲဒါပေမဲ့အားလုံးအဲ A to ပူမြဆိုပြီးတော့လက်တွဲပြီးတော့တယောက်တယောက်အားနည်းချက်တွေကိုပြုပြင်ပေးတာအဲ့ဒါလိုပဲလုပ်သွားမယ်လို့ကျွန်မစိတ်ထဲမှာထားပါတယ်အမုန်းတရားနဲ့အကြောက်တရားတို့ကိုတဲ့ကြော်လွှားနိုင်သည့်တရားကိုတဲ့အတူဆုံးရှင်းပြပါရန်တဲ့အဲကျွန်မဒီကိစ္စကိုပြောပြရတယ်အမုန်းတရားဆိုတာအကြောက်တရားကနေပေါက်ဖွာလာတာလို့ဘာဖြစ်လို့လဲဆိုတော့တိတ်တိတ်ချာချာစဉ်းစားကြည့်ပါကိုမုံနဲ့အရာတစ်ခုပဲဖြစ်ဖြစ်သူကိုမုံနဲ့ပုံကိုတစ်ခုပဲဖြစ်ဖြစ်နဲ့ပတ်သက်လို့ကို့မှာစိုးရင်ချက်ကလေးတွေမရှိဘူးလားကြောက်စိတ်ကလေးတွေမရှိဘူးလားလူတယောက်ကိုမုံနဲ့ဆိုလို့ရှိရင်အဲ့ဒီမုံချင်းရဲ့အခြေခံဟာအဲ့ဒီလူဟာကို့ကိုဘယ်လိုထိခိုက်သွားစေမလဲဆိုတော့စိတ်မပါဘူးလားဆိုတော့တိတ်တိတ်ချာချာစဉ်းစားကြည့်ပါကျမအမြင်မှာတော့မဖြစ်နိုင်ဘူးအမုံတရားမရှိပဲအကြောက်တရားမရှိပဲနဲ့အမုံတရားဆိုတာမပေါ်နိုင်ဘူးအဲ့ဒီတော့အမြင့်ကို
ไก่ตวยมาบ่เอ้ออจ่องเตียเปี่ยวกွယ်ตั้วออนลุลุออกมาอจ่องเตียเปี่ยวกွယ်ตั้วออนลุเดซื่อละ2မျိုးအကြမြင်ပေါ့နော်2မျိုးတော့ကျမမြင်ပါတယ်တခုကတော့ကိုယ့်ရဲ့ကြောက်စိတ်ကိုကိုယဉ်ဆိုင်ရမယ်ဒီငါဘာကိုကြောက်နေတာလဲဘာကိုစိုးရိမ်နေတာလဲယဉ်ဆိုင်ပြီးတော့အဲ့လိုဖြေရှင်းရမယ်နောက်တစ်ဖက်ကတော့စိတ်ဓာတ်ခိုင်မာရေးလစ်ကျင့်မှုဒါဘာသာအရာတရားအရာပဲဖြစ်ဖြစ်တခြားနေတွေနဲ့ပဲဖြစ်ဖြစ်အဲ့ဒါကိုယ့်ဘာကိုစူးစမ်းသွားမယ်နောက်ဆုံးကြတော့အမုန်းတရားတို့အကြောက်တရားတို့ကြော်လှောက်ဖို့ဆိုတာကိုယ်တိုင်လုပ်ယူရမှာဒါပေမဲ့ပညာရေးစနစ်ကလည်းအင်တာမအရေးကြီးပါတယ်ကျမတို့ရဲ့ပညာရေးစနစ်ကျမတို့ရဲ့ကလေးတွေကိုငငယ်ကလေးတွေကဒီအကြောက်တရားတွေအမုန်းတရားတွေကိုကြော်လှောက်နိုင်မဲ့စိတ်ဓာတ်တွေသင်ပေးလို့ရှိလို့ရှိလို့ရှိရင်တော့ပို့ပြီးတော့အားလုံးအတွက်ကောင်းမယ်လို့ကျမယုံကြည်ပါတယ်အဲ့တော့ကျမတို့အခုဆိုလို့ရှိရင်တော့ကျမတို့လူငယ်တွေကိုပေါ့နော်အဖွဲ့ချုပ်တွင်ကလူငယ်တွေတော့ဒီဟာတွေအမြဲပဲသင်နေတာပဲနောက်ဆိုလို့ရှိလို့ရှိရင်လည်းကြဲကြဲပြန့်ပြန့်လွတ်လွတ်လပ်လပ်ဟိုလေ့လာစီးပူးသင်ယူပိုင်ခွင့်နေရခြင်းအပြင်ကျမတို့ရဲ့ပြည်သူတွေရဲ့အမုန်းတရားတွေအကြောက်တရားတွေပပောက်အောင်တော့မလုံနိုင်ဘူးပေါ့နော်ဟိုဒါပုထုဇဉ်လူသားတွေဆိုတော့ဒါတွေကလုံးဝတော့ပပောက်မှာမဟုတ်ဘူးယော့နေသွားအောင်လို့တော့ကျမတို့လုံနိုင်မယ်လို့မျှော်လင့်ပါတယ်Can you offer your opinions on historic Panglong Agreement? Do you think our country is a real union? Do you accept that our country was born out of the Panglong Agreement? Why ethnic minorities in our country have taken arms against successive government? Do you think these ethnic minorities are nasty people? Do you consider ethnic issues of our country as a serious matter? If yes, or if not, why? Well, the Panglong Agreement was signed in 1947. We are now in 2012. The National League for Democracy has been speaking of the need for a 21st century Panglong to deal with our problems now in the present, in the 21st century. So although the historic Panglong Agreement was crucial in the independence movement of our country, we'll have to expand it to include all those ethnic nationalities who were not part of the agreement then and who should be part of the agreement now. And the reason why ethnic minorities in our country have taken up arms against successive governments is the same reason why Burmese insurgents have also taken up arms against the Burmese government. It is because we have not been able to resolve our differences in a non-violent, amicable way through negotiated compromise. I have been saying again and again that Burmese culture, and I imagine the culture of other ethnic nationalities, but I would rather say Burmese because I'm not as familiar with the values of other ethnic nationalities. Certainly, Burmese culture is weak when it comes to promoting the qualities that give rise to negotiated compromise. This is something we have to practice consciously. It won't just happen. And if we can learn to settle our differences through negotiation, through dialogue, through compromise, and not think that compromise is a humiliation, then I think we'll go a long way towards achieving ethnic harmony throughout our country. Of course, ethnic issues are a serious matter because our ethnic nationalities are a big and integral part of our union. အဖွဲ့ချုပ်ရဲ့လူငယ်များဖွံ့ဖြိုးတိုးတက်ရေးအတွက်အစီအစဉ်များကိုသိပါရစေတဲ့အဖွဲ့ချုပ်လူငယ်တွေပင်ဖွံ့ဖြိုးတိုးတက်ရေးအတွက်ဆိုလို့ရှိရင်သင်တန်းတွေလည်းဖွဲ့တယ်တာဝန်တွေလည်းပေးတယ်နော်သင်တန်းတွေမှာတော့ဒီတာဝန်တွေကိုဘယ်လိုထမ်းဆောင်အောင်မလဲဆိုတာကိုညွှန်ကြားပြတာပေါ့ဒါပေမဲ့ဒီသင်တန်းထဲမှာပဲညွှန်ကြားလို့မရဘူးလက်တွေ့ကြကြတာဝန်တွေပေးပြီးတော့ဒီသင်တန်းကရတဲ့သင်ခန်းစာတွေကိုဒီတကယ်ပဲသုံးနိုင်ရဲ့လားဆိုတာကိုကျမတို့ဟိုကျမတို့လေ့လာရပါတယ်ဥပမာဆိုလို့ရှိရင်မကြာခင်တုန်းကကျမတို့ရဲ့ကုန်းမှုမျိုးနယ်မှာလူငယ်တွေကိုတင်တန်းပေးတယ်တင်တန်းကတော့ဒီလိုအဲကြမ်းပြင်းပြောရမယ်ဆိုရင်ပြဿနာတွေကိုဘယ်လိုရင်ဆိုင်ရမယ်ဖြေရှင်းရမယ်အဲ့လိုတင်တန်းပေးတာပေါ့နော်ဒါပေမဲ့ဒီတင်တန်းကနေပြီးတော့ရခဲ့တဲ့သင်ခန်းစာတွေကိုလက်တွေ့ကြကြဘယ်လိုသုံးရမလဲဆိုတာကိုလေ့ကျင့်ပေးဖို့လိုသေးတယ်ကျမတို့တင်တန်းပေးတဲ့အခါကျတော့မင်းများတဲ့အခါမှာဒီအဖြေကိုလူငယ်တွေကတော်တော်များများမပေးတာဘူးဒီသင်ခန်းစာတွေကိုဘယ်လိုလက်တွေ့ကြကြသုံးရမလဲဆိုတော့
ချက်ချင်းမသိသေးဘူးအဲသိအောင်လို့လက်တွေ့ကြကြသုံးနိုင်ဖို့အခွင့်အရေးတွေလည်းကျမတို့ပေးရမယ်အဲ့လိုသုံးနိုင်ဖို့အခွင့်အရေးတွေပေးခြင်းအပြင်တစ်ဖြည်းတစ်ဖြည်းပို့ပြီးတော့အရေးချင်းတွေတက်လာမယ်လို့ကျမတို့မျှော်လင့်ရပါတယ်ဒါပေမဲ့ဘုံဝင်လင်းလေးပြောရမယ်ဆိုရင်ကျမတို့နိုင်ငံရဲ့ပညာရေးစနစ်အင်တာမှညံ့ဖျင်းကြကြောင်းမလို့ဒီကျမတွေ့ခဲ့ရတာတော့55နှစ်အောက်ဟိုကျမတို့နိုင်ငံသူနိုင်ငံသားများဟာအင်တာမှဆိုးပါတဲ့ပညာရေးစနစ်ကဒါနေကိုအခုတည်းကခံနေရတယ်လို့ကျွန်မမြင်ပါတယ်။အဲ့ဒါတွေကိုကုစားပေးဖို့ဆိုတာဟာအလုံးကနေမျိုးမျိုးနဲ့ကြိုးစားရမှာပါပဲ။မြန်မာနိုင်ငံကိုလူမှုရေးအရာရှေးရိုးဆွဲဝါဒလွှမ်းမိုးမှုရှိနေစေနိုင်ငံမှာတဲ့အကဲဆက်တဲ့နိုင်ငံရေးအခြေအနေကိုသတိထားထင်းညှိဆောင်ရွက်နေရတဲ့ခေါင်းဆောင်တယောက်အနေနဲ့ပူစီရတ်လို့အဖွဲ့နဲ့ထိတွေ့ဆက်ဆံမှုကိုရှင်းပြပေးစီလိုပါတယ်တဲ့ကျမတို့ကဘယ်အဖွဲ့ဟိုအဖွဲ့ဒီအဖွဲ့နဲ့မတွေ့ဘူးဆိုပြီးတော့ကျမတို့ဘယ်တော့မှမခွဲကြပါဘူးကျမတို့ဘလာပြီးတော့တွေ့ကျင်တယ်ကျမတို့ကိုပေါ့နော်လူခွင့်ရေးအရာလူတိုင်းဟာလွတ်လပ်ပိုင်ခွင့်အရာတွေးခေါ်ပိုင်ခွင့်အရာလှုပ်ရှားနေတာကိုကျမတို့ကိုတင်ပြကျင်တယ်ကျမတို့ရဲ့အကူကြီးမရရင်တောင်မှကျမတို့ကဘာပဲပြောပြောလူအခြေခံလူအခွင့်ရေးအတွက်ကြိုးပမ်းခြင်းကိုအားပေးပါတယ်ဆိုတဲ့အင်အားလေးတခုတော့ရကျင်ပါတယ်ဆိုရင်ကျမတို့ဘယ်တော့မှမငင်းပါဘူး။ဒါပေမဲ့ကျမအနေနဲ့ဒီလူလာမတွေ့ရဘူးဟိုလူလာမတွေ့ရဘူးလို့ကျမဘယ်တော့မှမပြောပါဘူး။ကျမတို့စောစောကပြောသွားတယ်ပေါ့နော်။အာဒီတချို့လာတွေ့တဲ့လူတွေကတစ်ချိန်တစ်ခါတုန်းကကျမတို့နားမှာတက်ကိုမကတ်တဲ့လူတွေလည်းလာတွေ့ကြတာပဲ။အဲ့လိုဆိုရင်လည်းကျမလက်ခံပါတယ်။ဒီလိုခွဲခြားလို့မရပါဘူး။ကိုအခြေအနေသူ့အခြေအနေဆိုတာဟာဟိုမတူသလိုကိုလိုအပ်ချက်သူ့လိုအပ်ချက်ဆိုတာလည်းရှိပါတယ်အဲ့တော့ကိုကနေပြီးတော့ငါတို့ကတော့အင်တာမမြင့်မြတ်တယ်ငါတို့ကတော့အင်တာမသူတို့တဲ့အဆင့်မြင့်တယ်ဆိုတဲ့အမြင်နဲ့ကြည့်လို့မဖြစ်ပါဘူးတစ်ဖြည်းတစ်ဖြည်းနဲ့ဒီကဘာကြီးမှာကွဲခြားနေတဲ့စိတ်တွေကိုငြင်းချမ်းတဲ့အနေနဲ့ဖြည့်ရှင်းဖို့ဆိုလို့ရှိရင်တယောက်နဲ့တယောက်ဟာဆက်သွယ်မှုတော့ရှိရမယ်စကားပြောမှုတော့ရှိရမယ်ဒီလိုလူမျိုးကိုစကားမပြောဘူးဒီလိုလူမျိုးကိုမကူဘူးဒီလိုလူမျိုးနဲ့မဆက်သွယ်ဘူးဆိုပြီးတော့ဒီလိုဆုံးဖြတ်ပြီးတော့ကျမတို့အလုပ်လုပ်မယ်ဆိုလို့ရှိရင်ကျမတို့ရဲ့ကဘာလေးဟာကျင့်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 သွားပြီးတော့နောက်ဆုံးတော့ငါတယောက်ထဲကျန်တဲ့ကဘာပဲဖြစ်သွားမှာပဲအန်တီဆူရဲ့တိုင်းပြည်အတွက်ပင်ပန်းကြီးစွာကြိုးပမ်းခဲ့ကြိုးပမ်းစေအတွက်တဲ့အရန်လေးစားစာနာမိပါတယ်ခင်ဗျာတဲ့အန်တီဆူဘယ်တော့လောက်စိတ်အေးငြိမ်းစွာအနားယူမယ်လို့စိတ်ကူးထားပါသလဲခင်ဗျာတဲ့ကဲအဲ့ဒီအဖြေကိုသိကြည့်လို့ရှိလို့ရှင်အလုတ်လောက်ကြအောင်အလုတ်များများလုတ်လေလေကျမစောစောအငြိမ်းစားယူနိုင်လေလေပဲဖြစ်ကြမှာပဲမြန်မာနိုင်ငံကိုကယ်တင်ဖို့ဆိုပြီးပြည်ပကလူတွေအသီးသီးပြောင်းဝင်နေကြပါတယ်တဲ့အဲ့ဒီလူတွေကိုဘယ်လိုအကြံပြုချင်ပါသလဲတဲ့ကျမကလေဟိုဗုဒ္ဓတရားတော်ထဲမှာတိတ်ပြီးတော့ကျမသဘောကျတဲ့ဟိုဘိုက်ကလေးတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့သူတော်ကောင်းနေဆိုတာဟာတဲ့ကိုယ်ယေရှုတရားကိုမချက်ကားဘူးတဲ့သူများယေရှုတရားကိုပဲချက်ကားတယ်ပေါ့နော်အဲ့တော့မြန်မာနိုင်ငံကိုကယ်တင်မယ်ဆိုတာနည်းနည်းကိုယ်ကျေးဇူးတရားကိုမချက်ကားလွင်ဘူးလားလို့ကျွန်မမေးချင်ပါတယ်။ကျွန်မကိုယ်တိုင်လည်းမြန်မာနိုင်ငံကိုကယ်တင်မှန်နိုင်မယ်ကယ်တင်ရှင်ကြီးလို့ဘယ်တော့မှစိတ်ထဲမှာမထားခဲ့ပါဘူး။ကျွန်မတတ်နိုင်သလောက်ယုံကံပြီးတော့ကျွန်မတို့လိုလားတဲ့နိုင်ငံတစ်ခုဖြစ်အောင်လုတ်သွားမယ်ဆိုတဲ့စိတ်ပဲထားပါတယ်။အဲ့ဒီတော့မြန်မာနိုင်ငံကိုကယ်တင်ဖို့ဆိုပြီးတော့မပြန်ခဲ့ပါနဲ့။မြန်မာနိုင်ငံမှာဝိုင်းပြီးတော့ပြည်သူပြည်သားတွေနဲ့ယုံကံမယ်ဆိုတဲ့စိတ်နဲ့ပဲပြန်ခဲ့ပါလို့ကျွန်မပြောပြရစီ Who will help to build the infrastructure, funds for development and Myanmar from overseas? How can we help building Myanmar to develop democratic country? Well, everybody will have to help with regard to infrastructure and funds. We will be receiving the necessary funds from some donor countries, from some international organizations, but we also hope that our people who are now prospering overseas will do whatever they can to help us back home.
Of course, the important thing is to help through the right channels. And for that, you must study the situation carefully and make certain that you are helping through the right channels and not just helping some groups and organizations to prosper without real benefit for the country. ပါတီဝင်လို့ရပါတယ်။ဥပမာဆိုလို့ရှင်ကျမတို့ဟာအမြန်မာနိုင်ငံသားမဟုတ်တဲ့လူတွေကိုပါတီဝင်ဖြစ်နေလက်ခံပိုင်ခွင့်မရှိပါဘူး။ဒါဟာပါတီများမှတ်ပုံတင်စီမံစီကိုစီမံစီမံစီကံဥပဒေနဲ့လဲဆိုင်ပါတယ်။အဲ့တော့ကျမတို့စီမံစီကံဥပဒေတွေကအင်မတန်မှလွယ်ကူတဲ့ဥပဒေပါ။မတင်းကြပါဘူး။အဲ့တော့ဝင်ကျင်တဲ့လူတိုင်းဝင်လို့ရပါတယ်ဆိုတော့ကျမပြောပြစီစီကံနေနဲ့ကိုင်နေပေါ့လေ။
When do we see the progress in Burma 5 to 10 years from now? Well, I don't think we can wait for 5 to 10 years. We'd better start seeing progress in 1 or 2 years. Because our people are in great need. Of course, we can't progress in all directions at once. But I think we should be able to see visible progress within a year or two, even if in small ways. For example, as I was speaking earlier about the vocational training programs that we're trying to implement, these should surely help the lives of our young people within about a year or two. But they will, of course, to begin with, be on a rather small scale. And for the economy to take on the kind of momentum that will turn us into a more affluent society, it will take a bit longer. And of course, we mustn't forget the need for political reforms and political progress. ကိုယ်ရင်းနဲ့တာဝန်တို့ဤသိမ်မွေးတဲ့အဆက်ဆက်ကိုရှင်းပြပေးပါရန်တဲ့ဘယ်လိုပြုပြနိုင်ပါသလဲတဲ့ဂုဏ်ကအခြေခံအကြောင်းတရားကဘာပါလဲတဲ့ဘယ်လိုပြုပြနိုင်ပါသလဲတဲ့ဂုဏ်ကအခြေခံအကြောင်းတရားဘဝပြည်သူပြည်သားများမညီညွတ်တဲ့အခြေခံအကြောင်းတရားတော့မနာလိုစိတ်ပေါ့နော်မနာလိုစိတ်ကစစ်မြစ်ကတော့ကိုယ့်ကိုယ်ယုံကြည်မှုမရှိတာပဲလို့ကျွန်မပြောပြီးဖြစ်ပါတယ်အဲ့တော့အဲ
အင်မတန်မှဖြောင့်မတ်ဖို့လိုပါတယ်နော်တခြားလူကိုကိုယ်အကြောင်းပြောစရာမလိုဘူးဒါပေမဲ့ကိုတော့ကိုဖြောင့်မတ်မြတ်မှဆက်ဆံစီခြင်းနဲ့ကဲအားလုံးကနေပြီးတော့စဉ်းစားလိုက်ပေါ့ငါဘလူကိုမုန်းလဲပေါ့ငါဘလူကိုမုန်းလဲဆိုရင်အဲ့ဒီဟာမုန်းတဲ့အကြောင်းကဘာလဲပေါ့အဲ့ဒီထဲမှာဆိုရင်မနာလိုတဲ့စိတ်ပါနေသလားပေါ့ပါနေပြီဆိုလို့ရှိရင်ဒီမနာလိုတဲ့စိတ်ကဘာကြောင့်လဲဒီလူကကိုယ်ကိုဘယ်လိုလုံးမယ်လို့ထင်လို့လဲဘယ်လိုသားသွားမယ်လို့ထင်လို့လဲဘယ်လိုကြောင့်ကိုမနာလိုတာလဲဆိုတာကိုပြန်ပြီးတော့စဉ်းစားကြည့်ပါအဲ့ဒီလိုဆိုလို့ရှိရင်ကိုဟာကိုယ့်ရဲ့အားနဲ့ကြောက်ချောင်မလို့သူတစ်ပါးကိုမနာလိုဖြစ်နေတယ်ဆိုရင်ကိုယ့်အားနဲ့ချက်ကိုကိုယ့်ဘက်ကိုပြန်ပြင်ဖို့ပဲရှိမှာပဲလူတိုင်းကကိုယ့်ဘက်ကိုကိုယ်ပြန်ပြုတ်ပြင်းမှရမှာလူများလောက်ပေးလို့စောင့်နေလို့တော့ရမှာမဟုတ်ပါဘူးအခွင့်အရေးနဲ့တာဝန်တို့ရဲ့ဆက်ဆံမှုဆိုတာလူတွေကတော့အခွင့်အရေးတော့လူကျင်ကြတာပေါ့တာဝန်ကိုတော့သိပြီးတော့မယူကျင်ကြဘူးဥပမာဆိုလို့ရှိရင်ဒီမိုကရေစီနဲ့ပတ်သက်လို့ဆိုရင်ဒီမိုကရေစီအခွင့်အရေးအကြောင်းကိုသိပြီးတော့ပြောကြတယ်ဒီမိုကရေစီတာဝန်အကြောင်းတော့မပြောကြအောင်အဲ့တော့ကိုကအခွင့်အရေးတစ်ခုလိုချင်ရင်ဒီအခွင့်အရေးကိုဆက်ပြီးတော့ရနိုင်ဖို့ကိုတာဝန်ကိုထမ်းဆောင်ဖို့လိုတယ်ဆိုတာကိုမှတ်ထားဖို့လိုပါတယ်အဲရှင်းရှင်းလင်းလင်းပြောမယ်ဆိုရင်ကျမတို့ရိုးရိုးလေးပေါ့ဒီမိုကရေစီရဲ့အခွင့်အရေးတစ်ခုမဲပေးပိုင်ခွင့်ဒီမဲပေးပိုင်ခွင့်ကိုကိုမသုံးလို့ရှိလို့ရှိရင်ဒီမဲပေးပိုင်ခွင့်ကရရမယ်အခွင့်အရေးကိုလွတ်ဆုံးရှုံးသွားမယ်ပြောလို့လာတာမဲသွားမပေးဘူးပြင်းလို့မဲသွားမပေးဘူးဒါမှမဟုတ်ဒါတွေမယုံလို့သွားမဲသွားမပေးဘူးဝါသနာမပါလို့မဲသွားမပေးဘူးစိတ်မဝင်စားလို့မဲသွားမပေးဘူးဆိုရင်တခြားလူတွေကမဲသွားပေးလို့ကိုမလိုချင်တဲ့ကိုစလေတယောက်ကနိုင်သွားလို့ရှိရင်ဒါကိုမှအခွင့်အရေးတွေအများကြီးရှုံးသွားတယ်ကိုလိုချင်တဲ့ကိုယ်စလေတယောက်ကိုယ့်ဤနဲ့စိတ်ချင်းသဘောချင်းတူတဲ့ကိုယ်စလေတယောက်ကိုယ့်နဲ့ရည်ရွယ်ချက်ချင်းတူတဲ့ကိုယ်စလေတယောက်အရွေးခံရရင်ဖြစ်ပေါ်လာမယ့်အကျိုးဆက်တွေဟာကိုယ့်နဲ့သဘောတူညီချက်ချင်းမတူတဲ့ကိုယ်စလေတယောက်ကိုယ့်နဲ့ဆန့်ကျင်ဘက်အယူတွေရှိတဲ့ကိုယ်စလေတယောက်အရွေးချယ်ခံရတဲ့အခြေအနေနဲ့မတူဒါတော့ကိုယ်တာဝန်ကိုမလုပ်လို့ရှင်ကိုယ့်အခွင့်အရေးကိုယ်ပဲဆုံးရှုံးရမှာပဲတချို့ကအခွင့်အရေးကိုပဲဖိပြီးတော့စဉ်းစားကြတယ်ဒီလိုအခွင့်အရေးကိုဖိပြီးတော့ယူလို့တာဝင်မယူဘဲနဲ့အခွင့်အရေးကိုဖိပြီးယူလို့ရေရှည်မှာဒီအခွင့်အရေးတွေပျောက်သွားမယ်ဆိုတာကိုမြင်နေကြတယ်အဲ့တော့အဲ့ဒီဟာကိုတော့ခေါင်းထဲမှာဆွဲဆွဲမြင်းမြင်းမှတ်ထားပါတာဝင်မယူရတော့မယူလို့ရတော့ရေရှည်မှာအခွင့်အရေးတွေပါဆုံးပါသွားမယ်ဆိုတဲ့ကိစ္စပါပဲWhat should be done about the situation in Arakan state? Do you think Rohingyas deserve to be citizens of Burma? If not, why? Now, this is a very hot issue these days, and everybody has been asking me about what is going on in the Rakhine state. I think you have to understand that human rights violations are going on on both sides of the communal divide, and this is what we have to put a stop to first.With regard to citizenship, we have to consider it from the point of view of rule of law. Rule of law meaning what are the citizenship laws and are the citizenship laws been applied justly in the Rakhine state? And if these citizenship laws are in line with international standards, these are what we have to consider. If we make citizenship an emotive issue, it will not help to bring about harmony in the Rakhine state. So please look at it clearly from the point of view of what the laws of citizenship are and whether or not these laws are acceptable. As I understand it, the immigration minister said recently that all those who have lived for 2 generations in Rakhine, in Burma, will be eligible for citizenship. So what you have to now question is whether...This has actually been acted upon, whether the pronouncement of the immigration minister has been acted upon. And secondly, whether or not this can be considered an acceptable citizenship law in line with international standards. There are not as many questions in Burmese that...as I would have liked. Oh, here's one. And this school, you could put me there, though my home, now some pack at this hour, amigo, that you'll be happy back in my area, though you know that you know the lunge luye de go, the passage in it, and this school, yes, and that she's on so out, oh, my, she in it, you'll be passage in by there.အာအဒီယာခီးသွားတဲ့ခါကြလို့ရှိရင်အများသဖြင့်ကြပြာစာအုပ်တွေယူလို့ရှိတယ်
For the day 2, volume 1 is ready, volume 2. For the day 2, volume 1 is for the day 2, volume 1 is ဒီတိုင်းနေတိုင်းအတွက်ကဗျာတပုတ်ပေါ့အဲ့တော့ဥပမာဆိုလို့ရှိရင်ဒီနေ့တော့မဖတ်ပြသေးဘူးအချိန်ရှိလို့ရှိလို့ရှိရင်အိမ်ပြန်သွားလို့ရှိရင်29စက်တင်ဘာဖွင့်ပြီးတော့ဖတ်လိုက်မှာပေါ့နော်အဲ့ဒါဘယ်ပါဘယ်ကဗျာလဲဆိုတာတော့မသိသေးဘူးအဲ့ဒါအနည်းသတိထားမိတာတော့လူငယ်တွေသိအောင်ပြောပါမှာအသက်ကြီးလာလို့လားမသိဘူးကဗျာဟိုဘိုးဘိုးကနှစ်သက်လာတယ်ဘာဖြစ်ဆိုတော့ကဗျာတွေထဲမှာဆ
သက်တယ်ခဗျာဆိုတာကိုယ့်ရဲ့အတွေးနဲ့ချဲ့ပိုင်ခွင့်ပေးတယ်လို့ဟိုလည်းယူဆတယ်နောက်ပြီးခဗျာဆိုတာဟာလူမျိုးမရွေးဘာသာမရွေးယဉ်ကျေးမှုမရွေးလူသားတွေအချင်းချင်းဆက်နွယ်မှုဖြစ်စေတယ်လို့အဲဒီယုံကြည်လို့ခဗျာကိုအင်တာမနှက်သက်ပါတယ်ဟဲ့နောက်ဆုံးတစ်ခုပဲတဲ့အချိန်တာမှာပြီးတယ်ဒါနောက်ဆုံးမိကွန်းချိန်ရောက်ပါပြီတဲ့နောက်ဆုံးမိကွန်းဆိုရင်ဗမာလိုမိကွန်းတစ်ခုရှာလိုက်ဦးမယ်ဗမာတွေဗမာစကားမမေ့ကြပါနဲ့နေနေအင်းအခြေချုပ်ကြခံနေရသည့်အခြေအနေကိုတဲ့အခွင့်အလမ်းဖြစ်လှည့်ပြောင်းအသုံးချပြီးမိသည့်အကျိုးအမြတ်ကိုမြည်သို့ရယူခဲ့ပါသလဲတဲ့အနေအခြေချုပ်ကြနေတော့ကလေစာဖတ်ဖို့ချိန်နေလဲအများကြီးရတယ်အတရားမှတ်ဖို့ချိန်နေလဲရတယ်ကိုယ့်ဘာကိုစီကန်းရှိရှိနဲ့ကြမ်းမအောင်နေဖို့ချိန်နေလဲအများကြီးရခဲ့တယ်နောက်ပြီးတော့လေနေအခြေချုပ်ကြနေတဲ့အချိန်လုံးကရေဒီယိုကိုတနေ့ကိုဆိုလို့ရှိရင်နာရီနဲ့ချီပြီးတော့နားထောင်တယ်အဲ့လိုနာရီနဲ့ချီပြီးတော့နားထောင်တဲ့အခါကျတော့အပြင်မှာရှိနေတုန်းကတဲ့တောင်မှကဘာမှာဘာတွေဖြစ်နေလဲဆိုတာသိရတဲ့အပြင်လူတွေအကြောင်းတော်တော်သိလာတယ်အဲ့ဒါဘာဆိုလိုတာလဲဆိုတော့ရေဒီယိုမှာ view တွေလောက်တာပေါ့နော်အပြင်မှာဆိုလို့ရှိရင်လူတယောက်ပြောနေလို့ရှိရင်တခြားဟိုအာယုံကိုဆွဲချောင်းတဲ့ကိစ္စတွေကအများကြီးပဲသူ့မျက်နှာထားတို့ဒါဘေးကလူမျက်နှာထားတို့ဟိုဟာဒီဟာရေဒီယိုနားထောင်နေရဆိုလို့ရှိရင် तू ပြောတဲ့စကား तू လေယူလေသိမ်းသေးသေးချာချာနားထောင်တော့အဲ့ဒီလူကိုသုံးကလောက်အထိနားထောင်ပြီးလို့ရှိရင် तू ဟာသူ့စိတ်ကထားဘလို့နေလဲဆိုတာတော်တော်ခံမှန်းလို့ရတာအဲ့တော့အဲ့ဒါဟာနေအိမ်အကျဲကျုပ်ခံရခြင်းရဲ့အကျိုးဆက်တွေပဲအကျိုးကောင်းတွေပဲဒါပေမဲ့ဘယ်လိုအခြေအနေမှာပဲကိုနေရနေရပေါ့နော်ကောင်းကျိုးဖြစ်မလားဆိုးကျိုးဖြစ်မလားဆိုတော့ကိုယ့်ပေါ်မှာပဲတည်ပါတယ်ကိုကဒီအခြေအနေအခြေအနေကိုအချိန်နဲ့အခြေအနေတို့သုံးပုံသုံးနည်းပေါ်မှာတည်ပါတယ်အဲ့တော့ဘယ်လိုအခြေအနေပဲမမေမှာပဲရောက်နေရောက်နေကျမတို့ရဲ့မြန်မာနိုင်ငံကရောက်ရှိလာတဲ့ပြည်သူပြည်သားတွေအားလုံးဟာဒီအချိန်တွေကိုအကျိုးရှိအောင်သုံးကြပါလို့ကျွန်မမေတ္တာရခံချင်ပါတယ်Hello. Hello. Luru Gao Song, Don San City, American Nangan Kizine, Chanomya, San Francisco Bay, Yadu, Layopi, Nema Tayena, Mitazu Miane, Yakulo, Achebe, Prisom Yindre, Alon Goza, Laila Lele, Jesu Tishibajo, Pioja Luarekia.We would like to thank Andy Dong San Suu Kyi for spending time with us today. Thank you, Andy.